ဒီနေ့စတင်ခင်ဗျာဒီအရေးပိုင်းရှင်ဖြစ်လေဖျားရှင်ဟာဘုဒ္ဓတန်တော်ကိုဆုပြီးတော့ရှိဖို့ဘုဇွန်ပြုရမှာရှုပ်ရောချာဆုံးနမောတတဘဂဝါဒောအရဟတောသမ္မာသမ္ဗုဒ္ဓေနမောတတဘဂဝါဒောအရဟတောသမ္မာသမ္ဗုဒ္ဓေနမောတတဘဂဝါဒောအရဟတောသမ္မာသမ္ဗုနန္ဒူအနန္ဒမေအလုံးမင်္ဂလာပါဒီနေ့2022ခုနှစ်ဘူလာပိုင်းဆေးရစနေနေ့ဝီတိုဒီမေတတိယဆင်းဆောင်ဆမနာ328ဒုတိယတစ်ချိန်ပေါ့နော်တရားကိုကြည်ကြံကြို့ကိုအားထုတ်တဲ့ယောဂီမှာကြားနိုင်တဲ့ဉာဏ်တွေပေါ့နော်ဉာဏ်ဆိုတာကံကိုတတ်နိုင်တာဖြစ်တဲ့အတွက်ကံကောင်းခြင်းတယ်လို့ပြောတဲ့ပုဂ္ဂိုလ်တွေလည်းပဲလောက်ကိုလောရမယ်အလောက်တကူပါဒါနာဒီနာထက်ဝိပဿနာအလောက်ဟာတရားတူတရားအတွက်ပေါ့နော်ဉာဏ်ကိုကောင်းစေပြီးတော့ကံကိုဖြည့်ဆည်းပေးနိုင်စွမ်းရှိတယ်ကံကိုဖြည့်ဆည်းတာကောင်းလို့လားလို့မေးရင်ပေါ့နော်ကံသမားတော့မကောင်းပြောမှာပေါ့ဉာဏ်သမားတော့ကောင်းတယ်ပြောမှာပေါ့အဖြစ်လို့လဲဆိုတော့ကံရဲ့သဘာဝကိုကသဘာဝတိုင်းသဘာဝတိုင်းကိုပေါ့နော်မွေးပွားပေးစေတယ်မွေးဖွာပေးယုံနဲ့လုံလောက်လားမဟုတ်သေးဘူးဗျာ။ကိုယ်လည်းဦးစီတယ်၊နားလည်းနားစီတယ်၊ပြင်သေးတယ်၊သေးစီတယ်။မွေးတာနဲ့သေးတာအဲ့ဒီနှစ်ခုကြားမှာကြုံတွေ့ရမှာကပိုခြင်း၊နာခြင်းအဲ့ဒီအိုနာမကြုံခင်မှာကလောကရန်ရှင်မြေဘလောက်ပဲကောင်းတဲ့လောကဓာတ်ကိုမျောလင်းတဲ့ဆိုးဆိုးကြုံပြရတာကတော့မကောင်းတဲ့လောကဓာတ်တွေပါ။ဒါရသရဝတ္တဥတျောင်းနေနဲ့လိုချင်တဲ့အရာတွေမဟုတ်ဘူး။ကြုံတော့ကြုံပြီဒါပေမဲ့ခံနိုင်ရေရှိကြဘူး။မကြုံခင်ကတော့လေစိတ်တဲ့စိတ်နဲ့ကံကောင်းခြင်းနဲ့ကံကောင်းခြင်းနဲ့ပေါ့နော်။ရတော့ရလာပြီ။ကြုံကြုံမရှိဘူး။အန်ဒရယ်များတယ်လို့သိတဲ့အချိန်မှာဆိုရင်လေစွန်ကလည်းခက်ခက်။သိတာလည်းခက်ခက်။အပြဒနာပေါ့နော်။ဒါကြောင့်မို့လူဘောရပြီဆိုတဲ့ပုံကိုယ်တွေကလည်းပဲအပယ်နဲ့ဆိုင်တာကောင်းတာပါ။ခန္ဓာရဲ့ဒုက္ခတော့ကြုံရတာကြည်ပါပဲ။ဒါကြောင့်မို့ဩခန္ဓာရဲ့ဒုက္ခကြီးမားလုံးပါတယ်လေလို့ဒီပြည့်ချင်းကစိုက်တော့တရားကျင့်နေတဲ့ပုံနော်တရားကျင့်လိုက်တာတပြေးပြေးနဲ့ညင်တွေတက်လာတာကြားထဲမှာတော့နေသဒုက္ခနတ္တကိုရှုနေတဲ့ညံမဟုတ်တဲ့ညံတွေပေါ်တယ်အဲ့ဒီညံကတော့ဘင်ကညံဘယညံအာဒီနဝညံမုံစီတုကမြတ်တာညံဆိုပြီးတော့ညံလေးမျိုးပေါ့နော်အိုးတရားကိုရှုမှတ်တာကောင်းတာတစ်ခုမှမတွေ့ဘူးပေါ့နော်ကောင်းတာတစ်ခုမှမတွေ့မှပဲကောင်းတာလိုချင်တဲ့တဏှာရက်မှာကို
counter go tight party so that the naga yellow a chain in my now chat and now chapel at Jawa to got tap canary. Aragaro, but they think I'm the banana bono. Arinyangaro, Anisa, Doka, Anada, so that think her at the body. အဲ့ဒီသင်္ခါရသဘောတရားမှာရှိနေတဲ့မမြဲမှုတွေဆင်းရဲမှုတွေပြီးတော့သူသဘောသူဆောင်ပြီးတော့ကိုယ်အလိုမလိုက်တဲ့အရာတွေပေါ့နော်ဉာဏ်နဲ့မြင်လိုက်တယ်ဉာဏ်နဲ့သိလိုက်တယ်အဲ့လိုသိတဲ့အခါမှာကြုံတွေ့ရတဲ့အနေစာသဘောဒုက္ခသဘောအနတ္တသဘောကိုအကျယ်ရှုမှတ်တာနဲ့ပတ်သက်ပြီးသူကတစ်ခါထပ်ပြီးတော့ပြောပြတယ်ရှင်းပြတယ်ဦးဇင်းတော်တို့လိုလိုပဲမှတ်ထားတာကိုအနေစာဆိုမမြဲတာ ဒီလောက်ပဲဒုက္ခဆိုတာဆင်းရဲတာအနတ္တဆိုတာကိုယ်လိုမဟုတ်ဘူးသူတဘောသူဆောင်းတာဒီလောက်ပဲသိတာကိုအခုအနေစာချင်းရာ၄ပါအနေစာမမြဲဘူးဆိုတာကိုအကြက်တဝင်းသူကထပ်ရှင်းပြသေးတယ်တိအနေစံတိကတော့ပြည့်ချင်းဆိုတဲ့အဆုံးကိုမနှုံဆန်နိုင်ဘူးဘာဖြစ်လို့အနေစာမမြဲတာလဲဆိုတော့တဲ့ဖြစ်လာတယ် ဒီပြင်းပြတ်သွားတယ်ဒါပေမဲ့ကိုယ်ကဖြစ်ချင်တာပဲလေဖြစ်ချင်တာမဟုတ်အဲ့အပြည့်ဆိုတဲ့သဘောကိုကျွန်တော်နိုင်စွမ်းမရှိဘူးကိုယ်ပိုင်ဆိုင်တဲ့ပစ္စည်းကိုကိုယ်ပြန်ပေးပေါ့ပိုင်ဆိုင်တယ်ဒီပစ္စည်းပျောက်ချင်တာအာဘယ်ပျောက်ချင်မဝယ်ဘူးလေမသိဘူးလေမပျောက်ချင်ဘူးဒါမှပျောက်မှာအခြေတစ်ခုတော့ကြာမှာပေါ့လေဒါပေမဲ့ရုပ်သဘောနဲ့သဘောတော့အဲ့တော့မကြာပါဘူးเนาะ အဲ့တော့အနေစံတိကတော့ပြည့်ချင်းဆိုတဲ့အဆုံးကိုမလွန်ဆန်းနိုင်လို့သူသည်အနေစာပဲနဲ့တာဝကာလိကတော့အခန့်တက်မြတာတီလို့ဟုတ်တယ်ရုပ်သဘောနဲ့သဘောကြည့်တဲ့ကောင်ဥပတ်ဒီဘေဖြစ်ဒီပြေအဲ့ဒီတည်းဆိုအခန့်တက်တစ်ခုလောက်ပဲခဏလေးပဲတည်တာပါဩဥစ္စာကလက်ရှိဘဝပေါ့နော် ကိုယ်ကိုအသက်ရှည်လာပြီအော်ထင်းတဲ့ပုံပေါ်တွေပေါ့ကိုယ်တဲ့အသက်ရှည်တဲ့ပုံကိုလည်းသွားကြည့်ကြည့်ကိုယ်တဲ့ဘာမှမဟုတ်ဘူးသူတို့ဒီပြိမာသင်တဲ့ခါမှာပေါ့နော်ဝီတီမိုဘိုင်းဆိုတာတွေ့ရတယ်သူ့သုံးတာတော့ပုံပိုင်းလိုလည်းသုံးတာပေါ့နော်အဲ့ဒီပုံကိုဘယ်လိုပုံပေါ်တွေရောက်တယ်ဘာတွေလုပ်ခဲ့လို့အဲ့ဒီပုံရောက်တဲ့ခါမှာရရှိတဲ့ခန္ဓာခံစားမဲ့စိစိပြီးတော့ရှည်တဲ
လေးရှိလိုက်တဲ့အသက်တွေပေါ့နော်စုမာရတောင်းရတရားမှာဒုတိယနေမရပြဏနေမိတာဝတ္တဝတ္တိဒါတော့နှစ်ပြ6ထက်နဲ့သွားတာကိုအာနောက်ထပ်လိုက်ပြမဝရိသပြမဥဒ္ဓမဟာပြမအာနာမတော်ရောခက်တာသူတို့အသက်ကိုမှတ်ရတာတော့ခက်တာပေါ့ရှိတာကိုဒါပေမဲ့လူပြည်မှာကြတော့ဗျာဘာမှမကြလိုက်ဘူးသိရတာအာဒီနေ့ရှင်တဲ့ပုဂ္ဂိုလ်နဲ့ဗန်သိနေပြီလေအသက်ကန်းတဲ့ညလုံးဝမရှိအသက်ရှိတယ်လို့ပြောလို့မရရင်ခဏထအောင်အသက်ကန်းတဲ့ညလုံးဝမရှိတာတော့အိုးစရာပဲလူစိတ်များတာလည်းပါမှာပေါ့နော်အဲဆိုတော့အသက်ရှိတယ်ဆိုဘာပြောတာလဲမရဘူးအသက်ရှိပါပြီတဲ့ဘလောက်တည်းအေးချမ်းနေခဲ့ရလဲအသက်ရှိပါပြီတဲ့ကိုယ့်ရဲ့စိတ်ကလေလွတ်လပ်မှုဘလောက်များကြာရှိခဲ့တယ်လဲမေးတဲ့အခါမှာဖြေရတာတော့ခက်တယ်ဘာဖြစ်လို့ဆိုကောင်းတယ်လို့ထင်ရတဲ့အရာတွေကိုယ့်ရဲ့လက်ထက်မှာကိုကြုံရတဲ့အရာတွေကခဏလေးပဲဘာမှမကြောက်အဲကြောင့်တာဝကာလိကတော့အခက်တန့်ပါပဲဒါကြောင့်မို့ကိုယ့်ရဲ့ဘဝမှာလေကြုံတွေ့ရတဲ့လူပြောပြောသုံးဆောင်တဲ့ပစ္စည်းဆိုးဆိုးအခက်တန့်ပါလေသူမခွဲရင်ကိုယ့်ဘဝသူ့ကိုခွဲရမှာစိတ်ချမ်းစိတ်ချမ်းစိတ်ချမ်းအခက်တန့်ပဲလူတွေ့တာလည်းခဏပဲအမလီပြောတယ်ဆိုတော့ပြောတတ်တာပေါ့နော်စကားတတ်တာကိုအမလီမခွဲမခွာမခွဲမခွာမဟုတ်ဘူးမခွဲလို့မရတာမပါလို့မရတာတော်လည်းတူတူစားလည်းတူတူပြောကြတာပေါ့လीဘယ်တော့ပဲတူတူပါခဏလေးပါခဏလေးပါဒါကြောင့်မို့ဘယ်ရောက်ပဲဖြစ်ဖြစ်တအားကြီးမတက်မဲ့ကိုရေးကြည့်တယ်ဘာဖြစ်လို့လဲခဏပဲသုံးရတဲ့ပစ္စည်းတွေကိုဘာလို့တန်တာနေမှာလဲတော့ဘာလို့ဆွဲလန်းနေမှာလဲတော့သာသင်ရှင်များမှမဆွဲလန်းဘူးလားဆွဲလန်းပါလေပြုတ်ပြီးသားအလွန်ကြောင့်ဖြစ်စေ
ဥစ္စနောလောဘရှိတာကိုအဲလောဘရှိတာနဲ့မစွန့်လန်းပါဘူးပြောရင်လိမ့်တာပါဗျလိမ့်တာပေါ့လောဘရှိတာဒေါသရှိတာပေါ့မောဟရှိတာပေါ့ဒါပေမဲ့လောဘလေသူများမတရားလုံးလောက်အောင်မကြည့်ဘူးဒေါသလူတရားကိုဒုက္ခပေးရလောက်အောင်မကြည့်ပါဘူးမောဟအမှားတစ်ခုကိုလေသူများဒုက္ခရောက်တဲ့တည်းမကျူးလွန်ပါဘူးမရှိတာမဟုတ်ဘူးရှိတာပေါ့ရှိတဲ့ကြည့်တာမှမဟုတ်တာမထိရင်ကြည့်တယ်လေထိနိုင်ရင်မကြည့်ဘူးပေါ့အဲဆိုတော့ဗျာကိုယ့်ရဲ့ဘဝမှာခဏလေးကြုံတဲ့အရာတွေနဲ့ပတ်သက်ပြီးသုံးပါမဆွဲပါသုံးလို့ရတယ်မဆွဲမိစေဘာဖြစ်လို့ခွဲရမှာမဟုတ်သုံးပြီးဆွဲတယ်ခွဲရမှာသိခက်တယ်ဩကလေးလေးဆိုမြင်နေတိုင်းပဲသူပစ္စည်းတွေပေးသုံးလိုက်တယ်ပေါ့နော်ကိုယ်ခဏလာတဲ့ခါမှာဩဘာဖြစ်ပြောကလေးဆိုဆော့ပါစေလေအဲ့ဒီပစ္စည်းတွေသူကြိုက်ပြီးဆိုရင်ပြန်တဲ့ခါမှာလေဒီပစ္စည်းသူပစ္စည်းမှာမဟုတ်တာထားခဲ့ရမှာလေအာငုံငူယူနေလေမိဘတွေမျက်နှာပူလို့ဩဟိုဘက်အရာအာနာဘီပေးရင်တော့ပြောတာပဲရောယူသွားပါကွာရရယူသွားယူသွားကလေးတွေတပိလိုက်ပါဒါမျိုးလုံးရင်လုံးမှာပေါ့နော်ကံမတော့မရှိဘူးပြဒါမဲ့ကိုကတော့မူတတ်တာအမလီသူသွားပြီတယ်သူမရှိတော့ဘူးတယ်အပူတယ်ဟုတ်နံပါတ်3ဩဘာဒဝေယပရိစေနတော်အဖြစ်ပြက်တွေနဲ့ပိုင်ချထားလို့အပြစ်လို့မမြင်တာလေအိဆာကအဖြစ်အပြစ်နဲ့ပိုင်းခြားထားတယ်လေဖြစ်ပြီးပြင်မဲ့ဆိုမြဲတယ်လို့ပြောလို့ကိုမရဘူးဒါဆိုရင်ဘာဖြစ်လို့မဖြစ်ပါနဲ့လို့ပြောမှမဖြစ်နေမဖြစ်ပါနဲ့ကွာဘာဖြစ်လို့ဖြစ်ပြက်တော့မှာကိုအဲဆိုတော့တော့ကဖြစ်ရတာပေါ့မင်းတစ်ခါလာတိုင်းငါလေးတော့ကဖြစ်ပြီးကြံခဲ့ရတာလာမယ်လို့ဖုံးစက်တိုင်းလေးတုံ့လောက်တာဟာဒီကောင်လာတော့မှာငါဒုက္ခရောက်တော့မှာမင်းသူလာပြီဆိုတာဒုက္ခကြောင်မီလာပြီးတော့ဒုက္ခကြောင်မီဆိုတော့ဘာဖြစ်လဲဘာထူးမှာတော့မလာတာကောင်းတာပေါ့ဒီတိုင်းပဲဖြစ်ပြီးပြင်မဲ့တူတော့မဖြစ်နဲ့လေဒါမဖြစ်တာဟိုးဗျာအိဆာနော်ပြီးတော့နံပါတ်4ဘလော့ကတော့အလွန်ပြက်တော့ကြလည်းကောင်းတကယ်ကိုအပြက်မြင်တာဗျာမပြက်ပါနဲ့ပြောပါဇက်ကပိတ်ရသေးဘူးမှပြက်နေပြီတို့ဘောနာတော့သိဉာဏ်တာကိုဉာဏ်နဲ့ကြည့်မှသိတာပါမလေးကန်နဲ့ကြည့်တော့မသိပါဘူးမလေးပြုတ်တာပြုတ်လိုက်ပြည့်တယ်ဆိုတော့ပမာတော့တချို့ရွက်သေးတယ်ပြဘူးတို့လောက်ကြပါပြီးတော့လဲမဆန့်မီဆန်တော့လဲမကွေးမီတည်တော်တတ်တယ်နော်ပြောတယ်ကောင်တချို့ရွက်ခုတိမသေးသေးပါလားလက်တော်ညောင်းလာပြီအဲ့မျိုးကျွတ်ဉာဏ်နဲ့ကြည့်ရင်အချိန်တိုင်းသိနေတာကံကဆက်ပြီးတော့အသက်ရှင်နေရတာပါဆက်ပြီးတယ်ဆိုကြတဲ့ကကြားမှာ gap gap ဖြစ်လို့ညာနဲ့ကြည့်မှသိတာလေအဲ့ဒါကြတော့ဘယ်ရကြောက်တာပေါ့အဲ့ဒါကြောင့်အာဒီနောအပြစ်မြင်တာပေါ့အဲ့ဒါကြောင့်မုံစိလူကမြတ်တာလို့ချင်တာလေအဲ့ဒါပြောင်းပြန်ကြည့်မယ်ဆိုရင်တရားနဲ့တကယ်မသိရင်မကြောက်ဘူးတဲ့အပြစ်မမြင်ဘူးတဲ့ပြီးရင်လိုချင်တယ်တဲ့ပြောင်းပြန်ကြည့်ပေါ့ဘယဉဏ်အာဒီနဝဉဏ်မောစိတုကမြတ်တဉဏ်ဘယဆိုတာကကြောက်တာအာဒီနဝဆိုတာပြင်မြင်တာပြီးတော့မောစိတုကမြတ်ဆိုတာလွတ်ချင်တာဉဏ်နဲ့ကြည့်မှနော်အော်ကံနဲ့ကြည့်တော့ပြောင်းပြန်မကြောက်ဘူးတဲ့အပြစ်မမြင်ဘူးအပြစ်မမြင်တော့ဘာဖြစ်လဲဘာမပြေဘူးပေါ့မစွန့်ဘူးပေါ့ဖဲ့ထားတာအသက်သာသိခံမယ်ဆိုတာမျိုးအဲ့ဒါကြောင့်လောကမှာရှိတဲ့လောကီအာယုံကာမဂုဏ်တွေဟာတဲ့သတ်တယ်လို့ပါပဲဖတ်တွေ့တဲ့လူကိုအသေးသတ်တာ။ဩဒီကံတွေအစကခင်ကြမင်းကြနဲ့တဤတာနဲ့လေစကားပြောနေကြမှာပေါ့လေဒီကံ။အဒီကံ၎င်းကနေပြီးတော့ဘာသွားတွေ့လာလဲဆိုတော့သတ်တယ်တောင်းသွားတွေ့တာ။အာပွားတာပဲ။သူကတော့ပွားတာပဲလို့သူကထင်ပြီးတော့ကောက်ကန်နေတာပေါ့နော်။တကယ်လည်းခက်ခဲပါလေသူတို့ကဒါမျိုးအသာဒုံးရဖို့ကသူမလုပ်နေပြအပုတ်အဆက်ပဲစားပြီးတော့ရှင်းမှန်ပြရတယ်ဆိုတော့လေအကောင့်လေးပြီးတော့တကယ်ကိုသူဘောမှာအကောင့်ဆုံးပဲအဲ့ဒါလေးရပြီးတော့လေသူပြောရမယ်လို့ထင်တဲ့အချိန်မှပဲသူ့လိုပဲကြီးကန်းနေကမြင်လိုက်တဲ့ခါမှာဝိုင်းလိုက်ကြတာ
ခက်တာကဓာရီတန်ဖို့ရှိတယ်စွန့်လို့မရဘူးငါဘွားမှာဒါလိုအပ်တယ်ဆိုတော့ထင်ထားတော့လည်းမပြစ်ဘူးလှုပ်တဲ့ချီလှုပ်တဲ့ကကိုင်းပြေးတာလိုက်တာပဲပြောအဲ့အသားတော့မလှုပ်မချင်းဝိုင်းစိတ်ကြတာတောင်ပိုင်းကျွတ်အမွေးတွေကျွတ်အာစုပ်ကင်ထားတာသူလေစုပ်ကင်လေးဟုတ်ပါပြီပြယတနာရှာလေးရန်ရှာလေးမခံနိုင်တော့ဘူးဆိုမှလွှတ်ချလိုက်လွှတ်ချလိုက်မှအဲ့ရန်သူတွေကဝေးသွားတာဒါပေမဲ့ရန်သူကဝေးသွားတာမှန်ပေမဲ့ဒဏ်ရာကတော့ကျန်ခဲ့တာပါပဲမှတ်လားဆိုမှမှတ်ဘူးနောက်လင့်အဲ့အသားမျိုးထက်ရှာအောင်ပါဘာဖြစ်လို့အပြစ်မှမမြင်အာဒီနောအပြစ်မြင်မှမောစီတို့ကမြင်တာလွတ်ချင်တာအပြစ်မမြင်ဘူးအချစ်ဝင်တယ်ချစ်ခင်တယ်ဆိုရင်လေမမှတ်ပါဘူးပြောတော့ခဏပါပဲဟောပြန်ချောမှာပေါ့အမှားသွားတာပါကွာအမှားသွားတာပါကောဆိုရိုက်လို့လင်းကချေရိုက်လို့ပြီးသွားပြီလေအေးဒီသူမှသူသိငါတော့မှရှာပါတယ်လေဆိုတော့တခါတော့ပြန်ခင်တော့ပြန်ရခဲ့ပြီးပြီနော်အမေအနေစာရဲ့သဘောကတော့ဒီတိုင်းပဲဘလော့ကတော့ပြက်တာပြက်တာဘလော့မြန်တယ်ဆိုတာပေါ့နော်လူမသိဘူးမြန်တဲ့ကြီးမှသိတာပြီးတော့နပတ်ငါဆလတ်တော်တဲ့တုံ့လုပ်တတ်တယ်အော်တယ်မမြဲတဲ့အရာအလုံးအတုံ့လုပ်မရှိတယ်သူတုံ့လုပ်တာခဏထားအောင်အဲ့ဒီဟာကိုဆုံးရှုံးမှကိုတုံ့လုပ်တာတော်တော်ဆိုးတယ်သားဆိုရင်မသိစေခြင်းဘူးတမိစမသိစေခြင်းအပိစမသိစေခြင်းဘူးအပိစမသိစေခြင်းဘူးသူတို့ဒုက္ခရောက်ပြီဆိုရင်လေနေမကောင်းဘူးလို့ကြားတာနဲ့တင်တုံ့လုံးနေပြီအဲ့လိုလှုပ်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 နေရတာကညဲ့တယ်ဘယ်လိုဆိုညဲ့တယ်ဘယ်လိုပြောတာဘယ်တော့မှပြောလို့မရဘူးလှုပ်တဲ့အရာကိုညဲ့တယ်ပြောလို့ကိုမရဘူးတိုင်နေတိုင်ရိုက်လိုက်တယ်ဟေးမိတိုင်ရခိုင်းလားဆိုခိုင်းခိုင်းနေခင်ဗျာဆိုမသွားလှုပ်ကြည့်တယ်ဟာမင်းကလှုပ်နေပါလားကွာဆိုအော်လှုပ်တယ်ဆိုကြတဲ့ကမခိုင်းတော့ဘောရှင်းရှင်းလေးလေးဒီတိုင်းပဲဥစ္စာတို့ပိုင်းတယ်ထင်တဲ့အရာတွေကိုကိုကပိုင်းဆိုင်မှုနေနဲ့သိမ့်လိုက်တယ်ပိုင်းဆိုင်ခွင့်ရတယ်ပေါ့နော်ကိုပိုင်းတယ်ဆိုရင်တုံ့လုံးမှုရှိရဘူးလေဒါပေမဲ့ဗျာတုံ့လုံးရတယ်ဗျာတုံ့လုံးရတယ်မလေးဒီမှာကိုတုံ့လုံးရတာတစ်မျိုးဆုံးရှုံးမှာတော့ဟောရတဲ့မျိုးသိမှဆိုကိုတယောက်တည်းမဟုတ်ဘူးလေအမေကိုလည်းမသိသေးခြင်းဘူးတဲ့။အော်ဘီမသိသေးခြင်းဘူးဆိုရင်ဟုတ်ပြီအမေမသိပဲထားလိုက်ကြတယ်ကိစ္စမရှိဘူး။အသက်150လောက်ရှိဘာမှလည်းမလုပ်နိုင်။အရာပေါ်မှာလဲပြီးတော့လေအစားလည်းကောင်းကောင်းမစား။ဟောအသက်ရတဲ့ချောင်းအယုတ်ပဲကျန်းအဲ့လိုလည်းမပြောညီးနေပြီ။အာမြည်ရေးသားရေးလာပေါင်းဆိုဘာမှလုပ်လို့မရဘူး။သူကိုကြည်နေတာနဲ့တင်ကိုအလုပ်လေးပြဲအာအလုပ်ပြဲတဲ့ထက်မှာအေးပါပြက်သေးတယ်အစားပါပြဲမြေတွင်းရဟောက်ပဲ့နဲ့လေကိုကကိုကကြာရင်ဓာကြီးကိုအစကသူပြောတော့သေမကိုကြောက်တယ်မသိစေချင်ဘူးရှိနေစေချင်တယ်တကယ်တကယ်ရှိတဲ့ကောင်မှာကိုတို့နှောက်ချက်လို့ထင်လာရင်ဘယ်လိုနေတော့မလုပ်ဘူးကြာရင်ပါလေကိုလည်းလှုပ်လာတာပဲမြဲမှမမြဲတာအမလီခိုင်ခန့်တယ်ဆိုတာလောကမှာမရှိပါဘူးဗျာတချို့ကတော့ပြောတယ်ငါတို့သတ္တိကောင်းတယ်အမလီကောင်းတယ်တလောက်ပဲကောင်းတာဗျာဒီတက်ကိုကြံ့တဲ့တော့တွေ့ရင်သူလည်းမကောင်းနိုင်ပါဘူးနော်ပြီးတော့နံပါတ်6ဘာဘင်ကုတော်တဲ့ပြက်လွယ်တယ်တဲ့အောက်တယ်ပြီးတော့ခန္ဓာကိုယ်လေးပဲကြည်တာကူဆိုင်ရတာအာဂူဆိုင်တာအစားဆိုနေအစားလိုက်အသွားဆိုနေအသွားလိုက်အနေဆိုနေလိုက်အိတ်ဆိုအိတ်အကုန်လုံးဂူဆိုင်နေလို့တော်တော်ဂူဆိုင်ရတာအာတစ်ချက်လောက်မှားကြည့်လမ်းလျှောက်တာတစ်ချက်မှားကြည့်ပဲပဲမယ်ကျိုးရင်ကျိုးမှာဘာဖြစ်လို့ပြက်လွယ်တယ်လေအာအသက်ကြီးတွေပူဆိုးလေးတဲ့ပူသတိထားရတယ်ပူဂူဆိုင်ရတယ်လောက်တာဒီရောလည်းမရှိတော့ဘူးနှိတော့ဘူးနှိတော့မယ်ပြီးတော့လူကြီးပြောတဲ့ cashier တက်ပေါ့နော်အယောကလည်းပွာလာပြီအယောကဆွေးလာပြီလဲရင်ကျိုးပဲကျိုးပြင်ဆက်တော့မရတော့ဘူးဆိုဘာဖြစ်လဲအရင်ကကိုးတယောက်တည်းကိုကိုကိုကူဆိုင်ရတာက
ကိုအိုလာတဲ့ကမှာကိုကိုသူများကပါကယူဆိုင်ပေးရတာဘာဖြစ်လို့ပျက်စီးတယ်လွယ်တော့ရကံမတော်ဘူးညီမည်ညီတယ်များရင်ညီတယ်များရင်ပြန်ကယူဆိုင်တားရင်များတားရင်များရင်ပြန်ကယူဆိုင်ဘာဖြစ်လို့ပျက်စီးတယ်မှာဟာကြီးတချို့ပြောတယ်ပေါ့နော်တာသမီးဆယ်ယောက်ကိုမိဘကကြည့်နိုင်တယ်တည်နိုင်တာပေါ့ကလေးလေးတွေကိုလဲလဲမကြိုးဘူးလေကျွေးလဲစားတယ်လေဩမိဘနှစ်ယောက်ကိုသာသမီဆယ်ယောက်မကြွေးနိုင်ဘူးမမွေးနိုင်ဘူးတဲ့ကြွေးနိုင်တာပေါ့ကြွေးတာသူမစားနိုင်တာလေမွေးနိုင်တာပေါ့ဒါပေမဲ့မွေးတဲ့သူမဖြစ်တော့ဘူးလေကိုယ့်ကိုမွေးတော့ကိုယ့်ခန္ဓာကိုယ်ကအတက်ရွယ်မို့လို့ချက်တော့လဲမကြိုးချက်တဲ့မှာအိတ်ပြောတယ်ကြိုက်တာစားစားကြည့်တယ်လေဒါပေမဲ့အသက်ကြီးတော့ပြက်လွယ်ပြီဟိုအာစားလိုက်ပြီဆိုဝုံးအောင်ပြရတာနဲ့ဟိုအဆင်မပြရတာနဲ့ဆိုအာအစားတော့ကျွေးတော့တော်တော်ကြီးဆိုင်ရတာအဲ့ဓမ္မလေးယောဂဖြစ်ကြည့်စေချိုးတဲ့သွေးချိုးတဲ့ဟာစားစရာတို့မလို့အဲ့တကားလေးကိုတစ်ခါကျရင်စဉ်းစားကြည့်တယ်ဩသူတို့လေးတော်တော်လေးတော်ကြတယ်ပြောရမှာပေါ့နော်လူကြတန်းကြသင်္ကန်းလူတာတော့မစမ်းပါဘူးကျောင်းလူတာလည်းမစမ်းပါဘူးတကယ်ဆိုရင်ပေါ့နော်မစမ်းဆိုတော့မလူလူတာပြပြောတာမဟုတ်ပါဘူးဘာဖြစ်ဘာဖြစ်ဆိုဓာတ်ရည်သုံးနေဆိုတာဥစ္စာကကြိုင်းသုံးရတာကိုစားစရာကြတော့မလို့ပြန်နေတန်းနေတိုင်းဒီတစ်ခုတက်လို့မစင်မပြေဘူးဒါဖုန်းစကားနဲ့ပြောတာပေါ့နော်ကိုလည်းမနေတိုင်းနေတဲ့ဓာတ်ရည်ကမစားနိုင်ဘူးဆိုရင်ဘယ်လိုလုပ်မှာလို့စင်မပြေဘူးအဲ့လိုမျိုးဒီခန္ဓာလို့ပြောကြတာပေါ့နော်တကယ်တော့တဏှာပါပဲတဏှာရဲ့အလိုကိုကိုကလေလိုက်နေနေတယ်ကိုခန္ဓာမပြောင်းဘူးထင်ရတာတဏှာတော့စားခြင်းနဲ့သွားခြင်းနဲ့လာခြင်းနဲ့အော်အဲ့မခန္ဓာအဲ့လိုတိမလိုက်နိုင်တော့ဘူး။အဲကြောင့်တဏလိုတဲ့ကိုယ်လိုက်ဖြစ်တော့ဘာဖြစ်လဲ။စောစီးကြွတာပေါ့။နော်။အဲကြောင့်ပပင်ကုတော်ပြက်လွယ်တယ်တဲ့။ခွန်အတူဝတော်မခံခံဘူးခံခံမှုလုံးဝမရှိဘူးအချိန်မရွေးသေးသွားနိုင်တယ်အချိန်မရွေးကျိုးသွားနိုင်တယ်ခံခံမှုလုံးဝမရှိဘူးခန္ဓာတိုက်တဲ့နေရာကိုကြည့်လိုက်ခံခံပါတယ်ဆိုတဲ့အရာတူနဲ့သာတူဘယ်အုတ်ခဲလာမမပါဘူးဥစဉ်တို့ခန္ဓာကိုကခံမရှိဘူးဒါဥစဉ်တို့ရုပ်ခန္ဓာကိုပေါ့နော်ဟုတ်ပြီကြောက်တုံးရဲ့ခိုင်းပါတဲ့မလေးသူ့ထက်မာတာနဲ့မတွေ့သေးလို့ပါမိသာရှုပ်ပြတိုင်းကျွေပြီးတော့ဆင်းလာလိမ့်မယ်ခံခံမှုလုံးဝမရှိဘူးရုပ်တရားနံတရားလေပြီးတော့နံပါတ်၈ဝိပ္ပိနာမတော့ဖောက်ပြန်တဲ့သဘောရှိလို့ဖောက်ပြန်တဲ့ဆိုတာအခုတမျိုးတော့ကြတဲ့မျိုးပြောင်းလဲနေတာပြောတာနံတရားမှာဖောက်ပြန်တာမဟုတ်ဘူးလေရုပ်လည်းဖောက်ပြန်တာပဲစိတ်လည်းဒီတိုင်းပဲအမြဲတမ်းစိတ်ကြတော့ဖောက်ပြန်တယ်ပျော်မပျော်ဘူးပါဆိုပြောင်းလဲတယ်လို့ဆိုတော့ပြောတာရုပ်ကြတော့ဖောက်ပြန်တယ်ဖောက်ပြန်တယ်ဆိုတော့အခုမှအေးမှာအခုပူလိုက်အခုအေးလိုက်ဟာသိမြန်တာသိမြန်တာအဲ့ဒါကြတော့သူကမမြဲဘူးပြောတာကိုကိုအတာရကတော့အနှစ်သာရမရှိဘူးတဲ့ဟုတ်တယ်ခန္ဓာမှလေအနှစ်သာရရှာလို့မတွေ့ဘူးမရှိဘူးယရနာလို့ပြောလို့ရတဲ့အရာဥစ္စာခန္ဓာမှာမရှိဘူးသီလသမารိပညာကိုခဏထားလိုက်ရွှေတော့တံမို့မရှိဘူးစိတ်တော့တံမို့မရှိဘူးဒီခန္ဓာကိုအိုလေးလေးသုံးမကအစ္စည်းမှာလည်းအနှစ်သာရမရှိဘူးခန္ဓာမှာလည်းအနှစ်သာရမရှိဘူးစိတ်မှာလည်းအနှစ်သာရမရှိဘူးဒါအာသာရအနှစ်သာရမရှိဘူးအဲ့ဆိုအနှစ်သာရရှိအောင်ဘယ်လိုလုပ်ရမလဲပေါ့နော်အကြံပေးတာရှိပါတယ်တရားတော်မှာဆိုရင်ပစ္စည်းတွေကနေတော့အနှစ်ထုတ်ဖို့ဆိုရင်တော့ဒါနကိုလုံးတဲ့ဘာဖြစ်လို့လဲဆိုတော့ပစ္စည်းကအနှစ်သာရမရှိတဲ့အတွက်သွားတဲ့နေရာတိုင်းယူသွားလို့မရဘူးဆိုပါစို့ဗျာဗမာငွေဒါကရှင်းနည်းနည်းရှင်းပြတာပေါ့နော်ကဘာကြိုက်တဲ့နေရာသွားဗမာငွေသုံးလို့မရဘူးဒါကကဘာမှာပဲရှိတယ်တော့နော်ဥစ္စာလက်ရှိရှင်းတဲ့အချိန်မှာတော့မှသွားတဲ့နေရာတိုင်းယူလို့မရဘူးဘာဖြစ်အနှစ်မရှိဘူးဆိုရင်အသုံးမဝင်ဘူးအဲ့ဆိုသိပြီးတဲ့နောက်ဘဝတွေသွားတဲ့အခါမှာရောဒီဘက်ဆက်ယူသွားလို့ရမလားနိုင်ပြီမှာပတ်စံမတုံးလေလူပြည့်ပစ္စည်းဘာမှတုံးလို့မရဘူးဥစ္စာလေအနှစ်သာရမရှိတဲ့ပစ္စည်းတွေကိုအနှစ်သာရရှိတဲ့ထင်းတော့ဖက်တွန်နေရတာအဲ့ဒါနဲ့သိသွားတဲ့ဆိုပါစို့ဘ
Bama you go me, you go to Jade with Tao. Say why are you Lori Gan and Tedwa? Namatunia Madoma Madonna, Divisi Balama. Wasn't Jabura Libono, was in the Bonga Pego Twan Bito. Birmadina and Bian did it. Eddie Bell Dow of Birmadina don't be the Kama Bono, the God we take a neighbor of Pier Dila to that greed. Pier Dimia Basana Melovia, Mima Bo. How dare you let him a little bit tinker? That means Sunday, that's good. I told you, it's a good idea. They're good at it. You'll be good at it. Mama be good. Chubby young day, Pier D. Riley. Damn moon and Pier D. But took her out of Togo's nature. No, the long, the long, and below Liame, the loudness she ames to us up or no. Rayo, La Luma Diraba, Mali Ega, Janet, she will do a side of Bono, you'll be bored. Zigong Yarabodia. Church, every door. Goya Lori Gane, Theodore Tema. Obino. Through the mansion, Mili de Pierre Paye. Walemuabo. Olepia Medanambo, Palole. Tombirare, canchi, oh, name machida, legal, don't read. Ludriga, lemma candle booze to the Yago, who lemon then I to let me use the Kubalama, Tombiana. Hope you who's in the pine sign bodies or a BC report, no. Well, they be then not. Lorigan and Theodore and Theodore. Them adding near the dama, DBC, a domo and boo, DBC don't a pogo, ye you bar, DBC, balade pogo, you go. Two name Marisui, a lot of the Kajalan. So Majara, Gora, ah, Dajamudua, Adara Gado, Nidaram Shu, Gora, Nabi Madonna Miabu, Nabi Mali, by ye a Jew, don't listen. Kama Kudu ye a Jew, don't you? You say no, Gore is a galley, you say ba Kama Kudu ye a Jew, don't it? Obino, Eddie Kama Kudu ye a Jew, and Aosiano, who's in a Ruby Malu. I sent down the Amelobu, the chocolate of the Ainui, who's in the Johnny Bono, Losea, Melobu, Peter Chine, Totare, was on Wosia, Melobu. Udo Panditane, a yaw with a tongue when she did. Daga, a sin neighbor, no, not a tate a bow. Rubabo, Rubabo, such a bong she did. Such a bong would get a karma down manly. Teaching a day at a mobu. Eh, Kimero sent a quarter la mobu. Tura sent a quarter mobu, who were sent a machida. Zama Pramas and Dudias and Dadias and Sudas and Pisamas and Bono, Dang Asimbo. Pisamas and Future like Yak Zamshu, Pramas and Dudias and Dadias as well as Linin and Dwan, Yangon and Bobo Bono. Pongo leave you shida. Pramas and Domon, Dudias and Domon, Dadias and Domon, Sudas and Ponabon Shida. Oh. Any bone yawada kama, yawada kebisum bono, pari dona nebo, through yata de kudu ye jugo dona. Ruba kudu ye jo, don't you da. Mlobu, dinolo, ah, a mighty, da, a mighty bed, get root to a fight. Paloma ro, when you are not male, be my mother, Tanalo, meaguli. My bed. And your ruba kudu ye jugo do a dona, not a bone tateji. ตามเมียนน่ะบิดิบิเนี่ยอรูปะ4บ่งชื่อออกาลานิสายตนะอวิญญาณิสายตนะอกิญญาณิสายตนะนิวัตญาณิสายตนะสุดแล้ว4บ่งชื่อไอ้4บ่งมาเลยผู้ซึ่งลุบิมาชื่อบาได้สุดแล้วลุบิมาต้องมาได้สุดแล้วปิสิต้องผู้ตรัวอรูปะกุตุเยอจุเวตัวต้องอยู่ล่ะท่านจิ อาตาราสอเนตารามရှိဘူးဒါကြောင့်မို့ပစ္စည်းထဲကနေအနှစ်တာရထုံးမဲ့ဆိုရင်ဒါနာကုသိုလ်ကိုထုတ်ပြရတယ်ဒါနာကုသိုလ်ဒါနာကုသိုလ်စေတနာကိုထုတ်ရတာပြီးတော့ဦးဇင်းတို့လက်ရှိခန္ဓာမျက်စိနာနှာခေါင်းရှာကိုယ်ပေါ့နော်ဒီခန္ဓာဒါယုတ်ခန္ဓာယုတ်ခန္ဓာဆိုတာဦးဇင်းတို့သိပြီး They do a lot of me, yeah, Bruno. They be a ma target, let me, yeah, Bruno.
ရှင်နေတဲ့ကာလစကားပြောတတ်လို့သမုတ်ကိုစီကအကျိုးများရလို့ကိုကိုလာပါလာပါဖိတ်ကြပါလိမ့်မယ်မလာရင်စိတ်ဆိုးပါလိမ့်မယ်ကိုအသုံးကြနေပြောတာပါကိုအသုံးမကြရင်သူတို့အိမ်သွားရင်ໃຈမှာမဟုတ်ပါဘူးအနည်းမရှိဘူးဆိုတာပြတာတွားလိုက်ကြည့်ကိုချုံးမပြေတွားလိုက်ကြည့်ဘာလာလို့တာဒါမှအိမ်ရှိဘူးလားနေတော့အားနေလားလာမှာဟုတ်ပြီ အတော့မကြတာခဏထားလိုက်အတော့ကြားပါတယ်ဆိုတဲ့လူသူတည်သွားပြီဆိုပါစို့လူမထင်လို့လားငါအိမ်ကိုပါသူ့အိမ်ကိုပါမဆိုင်ဘူးနင်းမှာမှန်တယ်မသေးခင်ကငါအိမ်လာတာအခုကတည်သွားပြီဒါနင်းတို့အမျိုးတော့လာတယ်မသိရင်တော့အာကန့်ကြည့်အရင်ကမလာရင်စိတ်ဆိုးတဲ့ပုံကိုယ်တွေကအခုလောက်ပြီ အနေမရှိဘူးလို့ပြောတာဒါကြောင့်ပိတ်လို့ပဲဘာမှတော့လို့မရဘူးဒါဆိုရင်ဘာထုတ်မှလဲဆိုတော့တိလကိုထုတ်ရတယ်တိလကကိုကျင့်တရားပေါ့နော်အဲ့ဆိုရင်ရှောင်းရံဆောင်းရံမှန်တဲ့မြားကိုဒီခန္ဓာကိုယ်နဲ့ရှောင်ပြရတယ်ဆောင်ပြရတယ်လက်ဟာရိုက်လို့ရတယ်လို့လက်ဟာကိုလို့ရပါတယ်ဒါကြောင့်မို့မရရဘူး ทำไมกูวะแต่ชั่วหมดกูใช้ดอกไม่ย้ายกูกูแลไม่กูอ๋อだสินตัวช่องตีละดอกปี้ส่งเนี่ยเปล่าเลยอ่ะแม้ส่งตีละไม่ปี้ส่งกูประสันมันเนี่ยไม่ก้าวดาไม่เปล่ากูก้าวดาไม่เปล่าเลยมาดาไม่เปล่ากูมันน่ะจะเปล่าเลยชิชินลีอะอบาสานะอุปยาวิสาขอเลยช่องยังก็ 7ပါဒီတဲ့ပုံများများတယ်လို့ပေါ့နော်ရှောင်းဆန်ရှိတာရှောင်းဆောင်းဆန်ရှိတာဆောင်းဥစ္စာကိုခန္ဓာကိုယ်ကာယကံဝစီကံနှစ်ခုရှိတာကိုစိတ်ကိုခန္ဓာထားလိုက်အောင်ဒါကြောင့်မို့ကာယကံဝစီကံတဲ့ကထုတ်เสียသည်သီလပဲရှိတယ်ဒါပေမဲ့လူတွေကလေအခုထိဒီခန္ဓာတဲ့ကကြီးကြီးမားမားမထုတ်ကြဘူးကိုကတော့ထုတ်ကြတယ်ဗျခံကြပေါ့သနာစရာ ရှင်ပြောမယ်လုံးဝသနာစရာမရှိဘူးပြန်စင်စားကြည့်မယ်ဆိုရင်ပြောတာပါဒါပေမဲ့လေခန္ဓာအဲ့သနာတက်တဲ့စိတ်ကိုမှရှိနေတော့အတော်ခက်တယ်ဆင်းရဲတဲ့ပုံကိုပြောပြချိုးမပြတဲ့ပုံကိုဆိုဆိုတကယ်တည်းသူတို့ကံပြန်ကြည့်လိုက်တဲ့အခါမှာသူတို့လေလူလူမနေခဲ့ဘူးတကယ်ပြောဆိုရင်လူခန္ဓာကိုယ်ထက်ကအနှစ်သာမထုတ်ခဲ့ဘူးကိုခွေးပဲကြည့်ကြောင်ပဲကြည့်ကြွယ်ပဲကြည့်ကြိုက်တာပဲကြည့် ဘလောက်ပဲချစ်တယ်ပြောပြတကုံးတလေးပဲချစ်တာဗျာခွေးမျိုးစစ်ဒီစစ်တော့ဥစ္စာမချစ်ဘူးဘလောက်နှစ်မျိုးပေါ့လေတကယ်လို့သာခန္ဓာကိုချစ်လို့ဒီလက်ရှိခန္ဓာကိုပေါ့နော်လက်ရှိခန္ဓာကိုချစ်လို့အနှင်းထုံးမဲ့ဆိုရင်သီလထုတ်ပေးရတယ်သီလထုတ်ပေးတဲ့အတွက်ဒီခန္ဓာကဘယ်ဘွားကြောင်ချစ်စရာကောင်းနေတာပဲဘာလို့အပြစ်ကင်းတာကိုဒါကြောင့်နတ်ခန္ဓာကိုဓမ္မခန္ဓာကိုဆိုရင် လူနဲ့မတူဘူးချစ်စရာကောင်းတာအနည်းဆုံးတော့လူနဲ့ထိုက်တန်တဲ့အနှင့်ကိုထုတ်တတ်ဖို့လိုအပ်တယ်မနေ့ကဂရုဏမခါတော့နေ့ဂရုဏမဆိုတာကုလိုတိုင်းမှာလေးကျင့်တဲ့အလေးကျင့်တစ်ခုကိုဟောထားတဲ့တရားသူတို့လေးကျင့်တဲ့လေးကျင့်ပါဆိုဂရုအလေးဂရုပြီးတော့တန်ဖိုးထားတာတန်ဖိုးထားပြီးတော့ကျင့်တာဘာလဲလို့သွားကြည့်တဲ့အခါမှာသီလဖြစ်နေတယ်ကိုကျင့်တရား ဒါကြောင့်လူရယ်လို့ဖြစ်လာတဲ့အခါမှာကိုကျင့်တရားကောင်းကျင့်ပြရတယ်ဒီခန္ဓာကိုသိသွားကြည့်စုံလုံးဆရာတော်ကြည့်ပါလားဘုသူကပြစ်လို့လဲမပြစ်ရဘူးပြစ်စရာကောင်းတဲ့ခန္ဓာကိုတော့ဟုတ်တယ်ဒါပေမဲ့မသိခင်ကသူကျင့်ခဲ့တဲ့တရားတွေဟာပြစ်ဖို့မဟုတ်ဖြစ်သွားတာမန်လဲဆရာတော်ကြည့်မှာတော့ကြည့်ရတယ်ရှိတာပဲလေပြောပြတာပါနော်အာရုံးဆရာကောင်းလို့အကုန်လုံးမိရှုပ်ပြမဲ့လို့မ သူရဲ့ကိုကျင့်တရားကိုကြည်ပြီးလဲပဲဒီခန္ဓာကိုတန်ဖိုးထားတတ်တာကိုပြောပြတာပါဒါဆိုဥစ္စာတို့လက်ရှိခန္ဓာကိုအနှစ်သာရမရှိတာတော့မှန်ပဲပါထုံးပါလဲဒီလတ်တော့နောက်ထပ်တစ်ခုကျန်သေးဥစ္စာတို့စိတ်သိစုပ်ပက်တာအမြဲတမ်းကိုယ်ကတို့တွေ့တယ်ဥစ္စာတို့လက်တွေညစ်ပတ်တဲ့ဆိုတာစိတ်ကိုမမိဘူးလက်ကတစ်ခုခုသွားကိုင်းမှပေးတာစိတ်ကလေမကင်ခင်ရဲပေးနေပြီသာဥစ္စာတို့ရဲ့
ဘဝမှာပေါ့နော်ပိုင်ဆိုင်တယ်ဆိုတဲ့အရာတွေမှာစိတ်လောက်ညစ်ပတ်တာမရှိသလိုစိတ်လောက်တန့်ရှင်းလိုရလွယ်တာမရှိဘူးရုပ်ကိုတန့်ရှင်းဖို့ဆိုဆိုလို့ကရေလိုတယ်စိတ်ကိုတန့်ရှင်းဖို့ရှိမလိုဘူးဒါကြောင့်မို့ညစ်ပတ်လွယ်တယ်တန့်ရှင်းလွယ်တယ်စိတ်ကဒါပေမဲ့တန့်ရှင်းရတော့တိတ်ခက်တဲ့အထက်မှာသူပါတယ်လွယ်လွယ်တန့်ရှင်းလို့ရတာမှန်ပြီမှန်တန့်ရှင်းမရဘူးအဲ့ဆိုဘာလ
ဒီလိုညစ်ပန်းနေတဲ့ထဲကနေတော့အနှစ်ထုတ်တဲ့ခေါ်တာဒီလိုညစ်ပန်းနေတဲ့ထဲကနေတော့အနှစ်ထုတ်တဲ့ခေါ်တာပညာနဲ့ဆိုင်တာလေပညာမင်းထုတ်လို့မရဘူးအဲ့ဒါကြောင့်လူတွေပြောကြတာပေါ့နော်အကျူကေးရှင်းအကျူကေးရှင်းကလူတွေပြောကြပညာတတ်ပညာတတ်ပညာတတ်ဘူးဆိုတော့တက်တုံးတွေတုံးရတာတောင်မှလေဒါကိုဘယ်လောက်တန်ဖို့ရှိအောင်လုပ်မယ်ဆိုတာမျိုးသိတာကိုအော်ပညာမတတ်တော့ဒီတက်တုံးဘာထူးမှလ
tap for with Nambushan, the Yoko, Pinsena, Dinango Pinsena. Bahama, Mother Bogo, or Matuba, Wuwa, or Pedro Nero, didn't name a Pia Pietuara, Bo, Pia Padamushima, oh, Dabin. Dajamudua, after a card, and it's a ram she good. Job your name, your bono. Maybe the Tosia BC, the Tashibi, the Bukanda, the Debadesore, Nandia, Nedara Loa, Meshibu, Dajamu, and Isamo. Tell the go up at home, Mali. Piobida, Dana, Sidena, Dila Sidena, Pavana Sidena, Tota, Chadinima was out of Yare. No, Chadinima was out of Chadinima Dom Yare. Now then, never they say, we go on door. ที่บัวสิเป็นเงินกินตัวจอบละกองโจเน่แน่บ่เนาะแต่สิเป็นแต่ไม่เป็นที่บัวได้สิเป็นซะไม่สิบูเปียเปียมาบ่ရှင်เนี่ยอติเป็นเงินจีล่ะสีบูพลาวจีจีเปียท่าไล่ซี้ๆนี่เป็นตัวล่ะลุยพลาวจีจีมีโชไล่ตีนี่เป็นตัวป้าจีบัวบ่สิเป็นมาโหมีหมอบุนี่จานลาลีๆอโชไม่เปียลีๆเว้ย ဒါကြောင့်မို့စိတ်ဆွေးလဲပဲအသက်ကြီးရင်ရမ်းကြတယ်ဗျငယ်စဉ်ကာလကလည်းအတွေ့အကြုံမရှိတော့ဘုလို့မောဝမယ်ဒီလိုမောဆိုမသိသေးဘူးဟောအခုအသက်ကြီးလာတဲ့အခါမှာလူမျိုးတွေ့တော့ဘုလို့မောဝနာနေဒီလိုမောဝနာနေစိတ်ကညစ်ပတ်လာဆုတ်ပြတ်လာတာအဲဒါကြီးပွားတဲ့စိတ်နဲ့ချင်းလာဟောဒါကြောင့်မို့အနှစ်သာရရှိအောင်လုံးဝမှတန်ဖို့ရှိတာဒီတဲ့နေလို့တော့မထွေးကြမထူးပြီးတော့ဆက်တဲ့သင်္ကတတော့ ပေါင်းစုရဲ့ပြည့်ပြည့်အတော်ကြောင့်လည်းကောင်းအောက်တဲ့ရုပ်ကိုလည်းပဲမြေတဲ့ပြည့်ပြည့်နေရတာစိတ်ကိုလည်းပဲပြည့်ပြည့်နေရတာမဟုတ်ပါဘူးခင်ဗျာဒါဆိုဒီတိုင်းကြီးမချွေးနေနေကြီးစုတ်တိစုတ်ပဲနဲ့မလေးလူကြတဲ့ဝင်လို့ရမှာမဟုတ်ဆင်မလဲမဖြစ်ကောင်းလည်းမလျှော့မျက်နှာလည်းမသေးသွားလည်းမတိုက်အာမြေချီလည်းမတော့မလီနည်းနည်းမှန်းကြည့်ဗျာအဲ့ဒါကြီးထမင်းလာစားတယ်တဲ့ဂျွန်လိုက်မယ
ဟာမမြဲလို့ပေါ့မြဲရင်ပြုပြင်စရာမလိုဘူးလေစိတ်လက်ဒီတိုင်းပဲအမြဲတမ်းပြုပြင်နေရတယ်။အော်ဒီအခုလိုမျိုးပေါ့နော်သင်တန်းတက်အဲ့လိုမို့ရင်တရားနာအဲ့လိုမို့ရင်တရားထိုင်စိတ်ကဟိုတုတ်ထင်ရတာမကြပါဘူးဗျာ။ဘာလဲသူတို့ပြောကြတာပါဘာမိကောဘာဆော့ဆိုလာအဲ့ဒါမျိုးအဲ့ဒါမျိုးမကြဘူးအဲ့ကြောင့်မြဲတမ်းပြုပြင်နေရတာကွာ မြဲတယ်လို့ပြောလို့မရတာလေတကယ်လို့သာမြဲတယ်ဆိုရင်အမလေးသင်တန်းလေးတစ်ခါတက်နောက်တစ်တက်စရာမလိုတော့ဘူးအခုမမြဲလုံးလို့ခဲနေတာအမလေးသူတို့ကြတော့ဒီရုံနဲ့ရဲ့တဘာဝကြတော့သင်ခတ္တပေါ့နော်သင်ထားတဲ့စာကြတော့သင်ခါရပေါ့သင်တော့ခဏပဲရတာလေနော်ဒါဆိုကိုယ်ရေဘဝမှာတန်ဖို့ကိုလက်ကြည့်လိုက်ရင်ဘာမှတန်ဖို့မရှိဘူး အဲ့တန်ဖို့မရှိတဲ့လူတွေတန်ဖို့မဲသွားမှာဆိုတော့တန်ဖို့သတ်မှတ်နေကြတာအာဒီကြောင့်လို့ဆိုဘလော့တန်တယ်အာဒီမျိုးသမီးယူမစင်ဘလော့အတန်ဖို့သူတန်ဖို့သူတင်းနေတာတန်ဖို့ရှိလို့မဟုတ်ဘူးတန်ဖို့မရှိလို့ရှောက်တင်နေရတာအဲ့ကြောင့်တန်ဖို့နဲ့ပတ်သက်ပေါ့နော်ယံကေစီဝိတ္တံဣဒံဝဟူရံဝသက်ကေတုဝယရတနပဏိတံနာနောသမအတ္တိတ္ထကတိနာ
idambi bode idambi dambi idambi tangi dubi kalombi nagabi nabi chadani ma sha phaya dia tan ga na thong ma ne du de yetana so sha lo ma dwe ba bu yetana so ra thuru ye niya deta lai thuru tan mat da be yetana phit da ko lu ye bwa ma lu ye thong ni ye yetana so nat de thong lo ma ma ya da nat de ma chi de yetana lu ye thong kwe ma chi bu nat de ma chi de yetana ma ma pyo ne ko ro pya mai ne an za pye me bi lu belo bo no tu yu la de yetana lu ye thong lo ma ma ya bu tu twet do yetana be ဒါကြောင့်သုံးဆုံးမှာရှိတဲ့ယတနာသူ့နေရာနဲ့သူ့ဒေသလိုက်ပဲသုံးလို့ရတဲ့ယတနာပဲဒါပေမဲ့နေရာတိုင်းမှာသုံးလို့မရဘူးတဲ့ဖျားတရားသံဃာနာသုံးပါးကြတော့နေရာတိုင်းမှာသုံးလို့ရတယ်တဲ့ပုံသွားပြတာပြောတာမဟုတ်ဘူးဖျားခေါ်တဲ့အတိုင်းကျင့်ပြီးနေကြည့်လူရဝင်တယ်လက်ဆိုနတ်ရဝင်တယ်အဲ့ဒါပြောတယ်နော်အဲငါတို့ကဗုဒ္ဓဘာသာပဲဆိုလုံးလက်ကြည့်လူရလည်းမဝင်ဘူးနတ်ရလည်းမဝင်ဘူးပြီးတော့စနစ်မရဏဓမ္မတော်သိခြင်းသဘောရှိလို့တရှိဆိုရင်သိတာပေါ့ဗျာတမဲဆိုတော့ပျက်စီးတာပေါ့မသိတဲ့တဘောမရှိသလိုမပျက်စီးတဲ့အရာရှိမှမရှိပဲねအချိန်တန်းတာတကူတီရှိကောင်းတီရှိနေလိမ့်မယ်အဲမဲ့ဘုရားမမသိပဲနေလို့များဒါကြောင့်တို့ကပါဟောအမြဲဘူးအဲ့ဒီအရာတွေကတခြားမှရှိတာမဟုတ်ဘူးကိုယ့်ရဲ့ပတ်ဝန်းကျင်မှာလည်းရှိသလိုကိုယ်ကိုယ်တိုင်းဖြစ်နေတာအရာကိုသိပြီဆိုရင်ခက်တယ်ဗျခက်တယ်ပဲပြောအောင်မပုံတော့ရှင်ပြတော့ဘုန်းကြီးမလို့ပြောမဟုတ်ပါဘူးတရားမလို့ပြောပြနေတာအဲ့ဒီတရားကိုလက်ခံတာပါလက်ခံတာပါဥစ္စာမှာအပူမရှိဘူးမဟုတ်ဘူးအပူရှိတာပေါ့လောဘရှိတဲ့တရားတိုင်းအပူရှိတယ်တဏှာရဇာတိတော့ကောဒါမဲ့တော့ကနေတာနဲ့များတာတော့ကွာတာပေါ့လေလူချင်းတာများရင်တော့ကများတာပါပဲဖြစ်ချင်းတာများရင်တော့ကများတာပါပဲလိုအပ်တာလေးပဲရတာလေးနဲ့နေမယ်ဆိုရင်တော့ကနေတာပါပဲဒါဆိုရှင်မရတာနဲ့နေလားလို့ရွေးတော့လာမမင်းနဲ့ပေါ့နော်မရဘဲနဲ့နေရတာလည်းရှိပါတယ်ရတာနဲ့နေရလည်းရှိပါတယ်ဒါပေမဲ့ရမှာဖြစ်မယ်ဆိုတာတော့ဥစ္စာမှာမရှိဘူးဘာဖြစ်လို့ဥစ္စာဘဝကိုတည်းရမဖြစ်မဲ့ဆိုတဲ့ဘဝမဟုတ်ဘူးလေပြီးတော့ဥစ္စာကြုံရတဲ့တွေ့ကြုံပေါ့နော်ဥစ္စာနင်းကလေးရဲ့ဒီစာရေးသင်လာတော့လေဘာပဲပြောပြောဗျာစာကခေါင်းထဲမှာနည်းနည်းစွဲနေသလိုပဲဒါဆိုရင်သင်သွားတဲ့ကိုယ့်ရဲ့အမျိုးနဲ့ပတ်သက်ပြီးသူများတွေလည်းတိတ်မခံစားရဘူးရှင်မခံစားမှုကင်းမဲ့တယ်ပြောလဲခံရမှာပဲအမေသေးမှပိုပြီးသိတာပြောမှာပါရှင်မခင်မခင်တာအေးမခင်လို့လေအဲ့ဒါပြောတာလေတာကြီးမခင်တော့တော့ခင်ရပြီတော့ခင်တာလည်းမမုန်းတာပဲလေရှင်းရှင်းလေးရဲ့အဲ့ဆိုဘာဖြစ်လဲသက်သာတယ်ဗျလူတွေကလေခံနိုင်မရှိမနဲ့တိတ်တန်းတာခြင်းညာတိတ်ဆွဲလန်းခြင်းညာတာအာဖြေမရဘူးရဲ့ကြဘောဖြေမရမှာရှင်းနေတာကြီးအခုချိန်မို့လို့ပြောရတာတွေ့ဦးမှာကိုတကာတွေတဲ့ကဘသူသေပြီးတော့ဘသူဘိုင်းငိုပြမကိုလည်းမသိဘူးအဲ့ဒီမှာချပေါ်စေလောက်လို့လည်းမရဘူးအထက်ထက်ပြောတယ်လူတွေကဦးဇင်းတို့ပြောတာပေါ့နော်ဦးဇင်းတို့လည်းပြောဦးဇင်းပဲရှိတယ်တခြားဘုန်းကြီးကိုလည်းမသိဘူးလေတော်တော်လေးပြောတယ်သင်တန်းမှာတော့အဲမညာမတပြောတယ်လို့ပြောရင်လည်းခံရမှာပေါ့နော်ဘာဖြစ်လို့ဆိုရင်သိစေချင်တာကျင့်စေချင်တာပြည့်စေချင်တာအမှန်လည်းမရှိဘူးခဏနေမြဲကြခဏနေတော့ကပြီခံပေါ့ဒီလိုပြောတယ်ကြားထဲမှာမရတာတရားကိုမှမဆောင်တာတရားသူစောင့်ပါလေလားအခုကြည့်ဗရဏဓမ္မတော်တဲ့သရဝဆရာသေးမှာပြည့်စုံပြက်မှာသူပြောပြီးသားမမြဲပါဘူးလို့ပြောတာတော့မှမြဲတယ်ထင်တော့ခံကြပေါ့လေခံကြပေါ့ကံကောင်းတယ်ဦးဇင်းတို့ဒီဦးဇင်းဘွားပေါ့နော်ဆရာတွေကဆရာတွေဆိုတော့လူဆရာကမွေးတာမဟုတ်ဘူးလေလူဆရာမွေးစားတာမဟုတ်ဘူးဒီဘုန်းကြီးဆရာတွေကမွေးစားတာဖြစ်တဲ့အတွက်ဘာပဲပြောပြောသိမခံစားရတော့ဘူးသိမခံစားတတ်တော့အဲ့ဒီမခံစားမခံစားတတ်ဘူးမခံစားတတ်ဘူးဆိုတဲ့စကားရဲ့နောက်မှာတကစိတ်ပြီးလက်မညာတတ်တော့ဘူးအဲ့ဒီပြဿနာရှိတယ်လေလူတွေကလေနည်းနည်းညှတာစေချင်တာမရှိတဲ့လောက်ချင်တယ်လောက်မှာပေါ့
alu pihat doa lah. Aibya pihat dan aibya dan nari ramai dah sihir pon, no. Kansa mukim melon level, tegak gua robotik pon, no. Aibya pihat doa dah deh. Amat kahaja ini, tapi diunsa jemu. Lautin alu bilah. Tapi alu esro, ni biaran aku bau. Lubuah aku, macam mana aku bawa? Kenapa ni dia nama? Ije ni dia orang doa. Betul mah, kau biasa am lupa nama. Betul mah, ni yang kau am lupa nama. Kau kau ni yang ni macam apa? Tanya mu, teut dia si ga biasa mu menyolim mana? Teut dia si ga ni ni yang mu menyolim mana? Kau kau ni syaiwara. Kanya, jaga jiwa kau, no? Tanah tanah mili. Tiada pion ni jalan macam pion ni jalan. Kan dah hei tu pion macam ni. Oh go, no, aku dengan dia ni lu. Pion aja, kau mah bimbang sih deh. Kau orang tiada apa itu awal ni. Kau tiada apa, kau dah puja menurut aku. Baik macam aku mah tiga ni ya, kau kau punya bini. Oh, aje aku apa puja menurut aku. Kau yang tiada lu resi deh. Bimbang sih deh. Siapa masih membono? Ah, uzen deh nama puja mana? Bama bune, tulen tu dua lain me. Bama bune, monelu buah biamana mau, monelu buah kau mana mau? Cecik me, no? Tapi pihah bujuran me, mana dama tau bujur ni dah no? Si dah deh tu, cecik bujur bida. Amli memiya monisa, besar piaga monisa yang ne, nomor ada ni makan yang bunno. Kemalau juga, kemajuan ini zan, ini zan, ini zan, dibujur ini zan, jam eh. Jadi na jam ni ambil zaga. Aku belum jual entosin dia, jual lah. Macam mana jual lah, boh. Pini, cakap jual lah, pini balu jual lah. Ada aku, luar lagi dah, luar, tiba lagi dua lagi. Tidak mampu luar jual lah, boh. Tiba lagi dua boh. Aje jangan all mana, aku tu lebih ada bolu lebih ada, pung yu, amu, paham mana ni amu, no, tapi biema, kau cipta bogo duit tega, sosial muri, niayi jangwa umama, aku England biema ye, England ni ngan biji, sosial ni nado, biya aku di nusa nu biya, merana demado, demado tapawa no. Tut bawa tu semua orang. Adik tu bawa aku kuguran ni lemak kencing tu. Cita bokor ni lemak kencing tu. Luriga kiu mesai busurali. Kiu saya siapa? Menyesih dia. Tiada kiu mesai dah macam ni. Lawa kiu mesai tu. Ache nak jawab. Nee me tiang mula. Ngau tiang siang mula ngau ngau kiu mesai tu. Kuat dali. Aja. Bien, bien, no, bien mana ni deh? Di poin malam kami juga ya, bau dia, kalau mungkin ada bau dia, kena jaga. Kau kongnya ni dia masuk tu, aku ni tengah macam ni dia bau. Tanya muci ni dah, tui ni dah. Jadi dia mari, sama sa ni nesoi, kalau di tu jom, dia macam jaga macam musibah. Luri kan tiada dia jaga, bobi do dia pusing tu bar. Luriya, terus jizu di muka ni. Tiada sombiara dia, tiada sombiara. Terus sejak masih dengan usaha sombiara, terus karena masih dengan usaha dizira. Tanya, oh, terus dah hari jizu sih deh, bokor dijiba. Biro, sedo, adi anda undang do. Uban ni besure, asal ni songsi do jadi. Kau deh uban tipe, asal sih deh, songsi deh. Kau tu, budi pun tempu dia bukan ni pun, no. Jauh biom la, nang biom la. Cai dah aku biom. Jauh ada ni ni ada sih dia tu biom tu jalan. Nengaroh dia ubah di bengkok. Karena ngah tongja, karena cint cecah si itu abi. Jauh ada ni ni jalan. Karena ngah ubah cecah. Abi no. Cijaroh lezane kujat. Benga cecah. Susu bangga sen cecah maduan. Tidak, tu. Tanya Louis, tidur ni, Louis ada kamera. Segera mesti dok beri tidur, tidur abi. Tapi jauh garoli, jangan siapa abi. No, adi anda undang door. Uban yang bensure asal esong sihir.
ပြောဆက်လေနေစာပတိခေပါတော့နေစာရဲ့သဘောကိုပယ်တယ်ဆက်ကျင်တယ်မြဲတဲ့အရာကိုသူကဆက်ကျင်တယ်ဆိုသူကမမြဲဘူးပေါ့ဒါကြောင့်မကောင်းတာဘာတော့မကောင်းမဆက်ကျင်တယ်အခုကောင်းတာသူကဆက်ကျင်တယ်လေမြဲတာကောင်းတာဟုတ်အဲ့ဒါကိုသူကဆက်ကျင်တော့သူကနေတိုင်းနဲ့မမြဲမမြဲဖြစ်သွားတာဒါကြောင့်လူကောင်းတွေကိုဘတော်မှမဆက်ကျင်တယ် လူတော်ဆန်းကျင်လူရုပ်ဖြစ်သွားတာလူတော်ဆန်းကျင်လူမြန်ဖြစ်သွားတာเนาะအာလုံးအနေစာအချင်းရာဆလေးကိုတွေးဖူးပါတယ်တွေးလဲတွေးနေပါတယ်တွေးနောက်ထပ်လဲတွေးအောင်မှာဒါကိုအနေစာလို့မထင်တာတော့ညက်ဖြင်းနှုံးပါတယ်ဒါဆိုခန္ဓာဒီမြန်ထဲမှာမြင်တာမဟုတ်ဘူးเนาะမျက်စိနဲ့မြင်တယ်တွေ့နေတာပဲ မရဏဓမ္မတော်ဆိုဆိုတွေ့နေတာပဲလေသင်္ခရဓမ္မတော်ဘုဘဝတော်အတ္တရကတော်ဒါတွေ့နေတာပဲလေအာဒီအန္တဝန္တတော်တွေ့ခြင်းမှာတွေ့မှာပေါ့ဥပ္ပတ္တိပင်ကုမမြင်ထားလိုက်သိတာတော့မြင်တယ်မှလားပြက်တာတော့မြင်တယ်မှလားဒါပေမဲ့မြင်တာပဲရှိတာညံမလိုက်ဘူးအော်ဒီမျိုးမလို့သိသွားတာအေးနေအေးသိပေါ့ ဟုတ်ပြန်မမိတာကံတော့အေးငါသေးပြီနဲ့အခုသေးမှလားမေးဘယ်လိုပြန်ဖြစ်မှန်းမသိဘူးကံနဲ့လေကံကိုကြည့်လို့ထူချမ်းမလာဘူးကံကိုညံတဲ့ကြီးမှထူချတာဒါကြောင့်ညံလေးကိုလေမွေးကြပါသူရဲ့ကံပဲမွေးကြတာလေဟုတ်ပြီနော်ဒုက္ခချင်းရာ24ရှစ်ပါအနေစာနည်းနည်းတော်သေးတယ်ဗျာ 14ဆိုတော့လေအနေစာ14တဲ့ဒုက္ခက24ရှိတယ်နှစ်စာအနေစာနဲ့တင်မယ်တို့တော့ခံခဲ့နေပြီရှင်ပြရေးအနေစာခံခဲ့တာမဟုတ်ရှင်ပြပြောတာကိုခံခဲ့တာဟုတ်တယ်အနေစာလေးကိုပြီးပဲခံနေရှင်ပြခံနေမှုဆိုဩโอเคခဲ့ရေး တရားမလို့ပြောတာပါလေအပြစ်မပြောပါဘူးမင်းတို့နာကြည့်ပါပြောပါပြင်ပါပြောမှပြောပြနေမှာပေါ့နော်မလှတဲ့ပြောမယ်ပြောပြနေမှာပေါ့မချိုးလို့တွေ့ရမှာပေါ့နော်ပြောပါကံဒုက္ခချင်းရာ24ရှစ်ပါ6နဲ့50နဲ့၄ရှိတယ်ဒီနေ့မပြီးတော့မနေ့ကမှမနေ့ကဆက်တာပေါ့နော်ဒုက္ခချင်းရာဒုက္ခဆင်းရဲတဲ့လို့ပြောလို့ရတဲ့အရာ20နဲ့ရှင်မျိုးရှိတယ်အဲ့ဒီ20ရှင်မျိုးသိတာတောင်မှချမ်းသာတဲ့ထင်တော့ကိုယ်တော်တော
ติอเบนาปฏิปิเลนาโดอเมียมะเปียนไอเสตแตดอจาละกาขณะเล่ดอมนาบูเตอเฉิงไนไอเสตนี่เตดาจาแกเนจิโลไม่ติกูเนเนจิยินติเตแกเนจิโลติจินเนซูยินลีเมียนๆเล่ชอบเปจิเมียนๆจาจาถ่ายเปจิลาเดအချိန်တန်းကိုနေဆက်နေတာဦးဇင်းတို့ကပြောင်းလဲမှုနဲ့တွန်းလှန်နေတယ်ပြောရမှာပေါ့နော်အေရဘို၄ပါးတည်းကတပါးပါးကိုအမြဲတမ်းသုံးနေတဲ့အတွက်ကိုကဒုက္ခရောက်တယ်လို့မထင်ဒါပေမဲ့နေမကောင်းဖြစ်ကြည်ဒုက္ခတစ်ခုခုကြုံကြည်အပိဏပฏิပိဏတော့အမြဲနေဆက်တယ်တားသိကြတယ်ယောဂါတွေရုံးမသွားဘူးအော်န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 ော်အော်နော်လေးနော်လေးအဲ့ဒါအမြဲတမ်းနေဆက်နေတာမပြတ်နေဆက်နေတာชาติอภิยอมตวาผู้โตดาราก็อเมรันให้เสร็จดาดาก็ทินชาดาโหปยดาบ่เนาะดาญานะมีนาหมดผู้ดากันแน่ก็มีနိုင်แน่ดุขาญานะจิ๋มเลยสนอเมรันให้เสร็จนี่ดาหุบดิผิดดีเป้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 ไอ้อนิสสตบอก็บ่ขอดุขาตบอหลุขอดาโหว่ารอลิผิดเป้ผิดซิจินดาดีเป้ดีซิจินดาไม่เป้ซิจินผู้ตัวผิดดีပြတ်သွားပြန်ပြီဖြည့်တီးပြတ်သွားပြန်ပြီဒါလေးကိုတန်းတမဲ့ကြံလို့ရှိတယ်ပြတ်သွားပြန်အာတခိုးမှတန်းဖို့မရှိဘူးဒါကြောင့်အဘိနာပฏิပိလနာတော့တဲ့အမြဲတမ်းနေဆက်နေတာတဲ့တရားထမ်းကြည့်ပါခဏလေးနေဆက်တာလားအမြဲတမ်းနေဆက်တာဆိုတော့သိရပါလိမ့်မယ်နံပါတ်1ဒုက္ခမတော့တဲ့မခံတောင်းဆင်းရဲတယ်ဟုတ်တယ်ယောဂဖြစ်ကြည့်ခင်ဗျာသိခဲ့တယ်အာမခံတော့ဟောပြီးယောဂလို့ပြောလို့မရတဲ့ပေါ့နော်ယ
yoga lo lu ye ma ta mhat de dukkha le shi de u sin lo ma che taw chin na le che taw chin na wo yoga lo bdo ma myo khan chi myo yin pe yu khan chi khan nai ma shi bu ma khan taw sin a aku ba pe lo ma pon san a bian no mu lo ma pe lo ma a ma aku ba jaw lo ma pon san a lo di nei set da da mhat tu tu a khan nai ba no pi yin pyaw twa ma khan nai ni pyaw twa me ဒုက္ခတောင်မှလေခန္ဓာရဲ့မရှိအောင်ဒုက္ခပြီးတာဘယ်မှာမှသွားမရှာနဲ့တေတုံးတော့မှသွားမရှာနဲ့ကြောက်တုံးတော့မှသွားမရှာနဲ့ကိုယ်ခန္ဓာမှာရှိတယ်အဲ့ဒုက္ခသူများမှာရှိတာမဟုတ်ကိုယ်မှာရှိနေတာနော်ပြီးတော့နံပါတ်3ဒုက္ခဝတ္ထုတော်ဆင်းရဲဤတရားဝတ္ထုဟုတ်တယ်ဒုက္ခမှန်တယ်ဗျာပမာသွားရှာခန္ဓာမှာရှာရှာကြည့်ကိုယ်မှာတွေ့တယ်လက်ကျူပါပြီတဲ့လက်ရှိလိုကျူတာလေခါနာတယ်ခါရှိလိုနာတာလေဟောဘာကြိုက်တယ်ကြိုက်စံရှိလိုဘောဒါကြောင့်မို့ဆင်းရဲရဲ့တရားပြီးတော့နံပါတ်4ရောဂါတော့ဆွဲကပ်နေတဲ့အနာရောဂါနဲ့တူလို့အခန်းကြည့်အောင်ဗျာအပြောင်းနိုင်ဘူးယောဂါကလေဆွဲကပ်နေတဲ့ယောဂါဆွဲကပ်နေတဲ့ယောဂါဆိုရင်တော့တည်တဲ့နိုင်မယ်ဗျာအဲ့ယောဂါကြီးအပြင်မှာရှိတဲ့ယောဂါဆိုပိုတော့စိုးသေးတယ်လူကြတဲ့လည်းမသွားရဲပါပြသူများမင်းရဲ့အရှက်အကွဲမှာ ਉਹ ဒီတိုင်းပဲတခုခုယောဂဖြစ်တယ်ဆိုရင်ပြောတာပါငါမှလေးဗာယောဂရှိတယ်ပြောရမှာကိုတော်တော်ရှက်စရာကောင်းတယ်ဒါပေမဲ့ခင်မိတယ်ပြောရမှာပေါ့နိစကြည်ပြရတဲ့ယောဂဆိုရင်လူရှိမှကြွားနေတာငါမှဗာယောဂရှိတာစိတ်ကိုယ်ကဘယ်တော့ကုံသွားတာအဲ့လိုမျိုးကြမ်းကြမ်းဖမ်းဖမ်းလူတွေကကြွားစရာမရှိတာရှိရလားကြူလာကြွားနေဒုက္ခောက်တော်မှယောဂောက်တော်မှလေဆေးအုံမှကြွားတာနဲ့အိမ်မှကြွားတာကားပေါ်မှကြွားတာနဲ့အဲ့လိုမျိုးအိုးဒီလူတွေအပဲ့ကြတာဆန်းတော့မဆန်းတော့ပါဘူးနော်ဒုက္ခကိုလေဒုက္ခမှမသိဘူးနဲ့ကြွားစရလို့ထင်တာလေအခုကြီးရောဂါတော်ဆွတ်ကနေတဲ့အနာယောဂနဲ့တွေ့တယ်တဲ့ဆွတ်ကနေတဲ့အနာယောဂအနာကြီးယောဂပဲတွေ့ကြည့်လိုက်ဆွဲနေဘယ်နေရာသွားမှာရှေ့စရာကောင်းလုံးလို့ကိုယ့်ကိုအဆက်ခွဲတာပဲလေအချက်ကွဲတာပဲဖတ်တင်တာပေါ့နော်ပြီးတော့နံပါတ်5ကန္ဓာတော်အိုက်မာနဲ့တွေ့တယ်တဲ့အိုက်မာဆိုတာနာလဲနာတယ်အချိန်မေးပေါက်တဲ့ခါမှာယွန်စရာတဲ့ကောင်းသေးတယ်သေစုနာပေါ့ဗျာအိုက်မာဆိုသေစုနာသေစုနာပြည့်ပြီဆိုရင်နေရာထိုင်တယ်အဆင်မပြေဘူးဗျာသူများလည်းကြည်လို့မကောင်းဘူးပေါက်ကြည့်ယွန်စရာအပြေးသွေးပုတ်တွေထွက်လာကုန်ပေါ်ပြီးတော့နန္နာကြည့်ကိုမကြည့်ချင်းဘူးပိုတိကတ္တမထေဆိုတာအဲ့ဒါပေါ့ပိုတိကတ္တမထေပိုတိကပုတ်နေသောကတ္တကခန္ဓာကိုဘလောက်ပဲသဘောကောင်းပြီးတော့ဖရာရဲ့တရားကိုလေ့ကျင့်နေတယ်လို့ပြောလို့ရတဲ့ယဟန်ဖြစ်နေပြီသူကမကတ်တော့သူမလေးအိုင်မဆွဲကပ်ပြီးတော့လေဟောက်ဟောက်ဟောက်ပေါက်တာလေခန္ဓာကိုယ်ကနေပြီးတော့အာသူလေးအရာပေါ်မှာလဲနေရတာအပေါ်ပါတော့မှမသွားနိုင်အဲ့တော့ဒီကိုချင်းနေဆိုးတာကိုဗျာဟဲ့ပေါက်လဲပေါက်ဆိုနန္နာပေါက်ပြီးတော့အပေါ်ပါလည်းပဲမသွားနိုင်ဘူးဆိုတော့မသွားပဲနေလို့မှမရတာဗျာသွားတာပဲလေအခုတော့ခင်မိတာဟိုဗျာကျင်ဦးလေးဗာလိညာရေးစသည်ဖြင့်ပေါ်တော့လုပ်ပေးထားတာကိုအဲ့မှာဗျာအဲ့ပုတိကရမတိကတပါးတဲ့နေတဲ့ယဟန်ဖြစ်တဲ့တို့အကရင်ပေါ်မှာလေးယောဂါလေးဖြစ်ခန္ဓာမှာဩအဲ့မှာတက်တာဘူးတွေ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 တက်ဘူးတက်ပြီဆိုမှတော့ဗျာပေါက်တာပေါ့သင်္ကန်းလေးမှာလေးနိုင်ပေါက်လို့လေးယုံစရာကောင်းတာမှုကျင်ကြီးရပါထားပါချားထားတာနဲ့ကျင်ငယ်ကပေါက်ထားပေါက်ထားတာနန်းစောပြီးတော့ဒီဘယ်ဥစဉ်မှအဲ့ဒီကြောင်းတော့မကတ်ဘူးဘုရားကြည်လိုက်တဲ့အခါမှာအိုးတယောက်တည်းအထီးကျန်ပြီးတော့ဒုက္ခကိုခံရပါလားဒါပေမဲ့အထီးကျန်ပြီးတော့ဒုက္ခခံရတာမှန်မယ်ဒီပုဂ္ဂိုလ်ရဟန္တာဖြစ်အောင်ပါဒီနေ့ရဟန္တာဖြစ်ဒီနေ့သိမှာအဲ့ဒါနဲ့ဘုရားရှင်ကအနန္တခေါ်ရှင့်ဒီအနန္တကြီးငါတို့ကြောင်းလှည့်ကြည့်ကြစို့မှန်ပါဗျာအဲ့ဒါနဲ့တရားဝင်တရားထွက်ပေါ်တော့လက်ကြည့်ရတာကိုအဲရောက်လာပါပြီ
ကိုဒီကတ္တမထေအကြောင်းရောက်တော်လေမြင်းနေတာပေါ့နော်နာမပါပဲပေါ့တဲ့အဲ့မှာတလုံးတစ်လက်မို့ဒီကုန်းတော့ပေါ့တာကိုပေါ့တဲ့ဆရာမထေအနောက်လည်းဘယ်သူမှမလာနန်းလည်းနန်းသေးတယ်လေကိုကိုလည်းနန်းကိုကိုလည်းနာအာအဲ့မှာညင်းညူပြီးတော့ဒီညပန်စုပ်ပြနေတာကိုအဲ့ဒါနဲ့ဖျားတက်သွားတယ်သွားတဲ့အခါမှာ ပြန်တက်သွားတယ်ဆိုမှတော့ဗျာနောက်ကရဟန်းလေးတွေလိုက်လာကြတာပေါ့အဲ့မဲ့အနာမကန်ဘူးကျောင်းသားလေးတော့ချောင်းကြီးလောက်တာလေနှာခေါင်းလေးပိတ်ပြီးလူလူလေးပေါ်လေရုံးစရာကောင်းတယ်ပေါ့အမလေးအရှင်ကပဲချစ်စရာကောင်းပါသေးတယ်ဆိုခန္ဓာကိုယ်ကိုအခုကန္တာအဲ့မှာနဲ့တူတဲ့တွေ့ရုံးစရာကောင်းပြီတဲ့သူကအဲ့ဒါဘုရားရှင်ကရှင်အနာနာပြောတယ်အနန္တကြီးသွားတော့ပြည့်ရင်ဘုရားရှင်ကလေသင်္ကန်းကြီးပါလက်
ဘာလို့ဒီလိုလဲဆိုတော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 ့ဒီလိုလဲဆိုတ
ဒီမကောင်းတဲ့ပုံကိုယ်တွေယောဂဖြစ်တဲ့ပုံကိုယ်တွေဆိုစိတ်ကအလိုလိုနေပြီးသားပါအရာရာစားလို့မရဘူးအရာသွားလို့မရဘူးအဲ့ဒီအချိန်မှာဥစဉ်တော့ဘာလို့ပြရလဲဆိုတော့သူ့ကိုလေစိတ်နဲ့ပတ်သက်ပြောအောင်ထားပေးတာတွေပြီးတော့လိုအပ်တာလုပ်ပေးတာတွေလုပ်ပြရတာပေါ့နော်ဒါကြောင့်မို့ယောဘိကဝေမန်ဥပတေယသောဂိလနံဥပတေယငါဘုရားကိုလိုကျွေးခြင်းတဲ့ပုံကိုယ်တွေဂိလနံလိုကျွေးငါဘုရားလိုကျွတ်တာ ਨੇ သူတို့ပဲသူပြောရတာအဲ့မှာလေးပုတိကတမထေရီဘုရားလည်းအာနာရှာပါလေအနာရောက်လာတဲ့ဘုရားကိုထကြိုခြင်းတာပေါ့ကြိုလို့မရဘူးလေအဲ့မှာပေါက်ပြီးတော့လဲနေတာအဲ့ဒါနဲ့အာလနာမှာပေါ့လေသင်္ကန်းတွေလဲပြီးသင်္ကန်းကိုလျှော်ပြီးအာပြီးတော့အငင်းကြီးသုတ်တင်ပြီးဆိုတော့လေကျော်တော်လေးတော့အဲ့နေရာမှာနေကြည့်တယ်ပေါ့နော်ဘုရားလိုပုံပုံမျိုးတော့လုပ်ပြီးတယ်ဆိုတော့ပျော်မတော့မဟုတ်ဘူးယောဂဖြစ်နေတာကိုအဲ့ဒီအချိန်မှာဘုရားကနေပြီးတော့ခန္ဓာရဲ့ဒုက္ခမမြဲမှုသဘောတရားကိုဟောချလိုက်တာအဲ့ဒါလေးအောင်ဆိုင်ပြီးတော့လေတရားနာခန္ဓာကိုကြည့်တရားနာခန္ဓာကိုကြည့်လှုပ်သွားတာရှင်ဟန်းကဖြစ်သွားတယ်အိုးဒီလိုမျိုးဗျာရဟန္တာဖြစ်နေတဲ့အခြေအနေကိုပိုင်ဆိုင်ထားတဲ့ပုံကဒီလောက်ယောဂညရလားဒါမဖြစ်သင့်ဘူးလေမထိုက်တန်ဘူးလေလို့ကိုတွေးတွေးမှာပေါ့နော်လူလိုက်လို့မမိတဲ့အရာကကံတွေပါအဲ့ဒီဗုဒ္ဓဂတမထေဟာတဲ့လူစဉ်ကာလပဲပြောကြပါဆိုဗျာအခုရဟန္တာဖြစ်တဲ့ဆိုရင်သွားတာပေါ့နော်စာကလေးတွေဖန်းတောင်ပန်းလေးတွေချိုးထေတော်လေးချိုးအဲ့လိုလှုပ်တာတွေအိုးတိရစ္ဆာန်လေးတွေကိုဒါမျိုးလှုပ်တာတောင်မှပေါ့နော်ဒီလိုယောဂါကြီးကြသည်ရင်လူတွေကိုဖန်စီချုံနာပြီးဒုက္ခပြီးရင်ဘလောက်များအပြစ်များမလဲဆိုတာစဉ်းစားလို့မရဘူး။ဒါကြောင့်မို့လို့တရားတွေဒီလောက်ရှိပါရဲ့လေဗျာ။အဲ့ဒီတရားကိုနှလုံးမသွင်းနိုင်တာအဲ့ဒီတရားအတိုင်းမကျင့်နိုင်တာအတော်လေးတော့သနာကိုကောင်းတယ်ဗျ။ဒီပေါ်လေးနောက်ဆုံးတော့လူဟာလူပါပဲကမ္မတက်ကသောတာကုကံတကုပေါ်လေးသူကနဲ့သူသွားပါစေတော့ဗောအဲလိုပဲတွေ့ရတာပါပဲเนาะအခုပုတိကတမထေနဲ့ပတ်သက်ပြောတာဒီတခြားပြောတာမဟုတ်ဆိုတော့ခန္ဓာကိုယ်ဒီအဲမှနဲ့ဒူတယ်ယုံစရာသိကောင်းတယ်ယုံစရာမကောင်းပုံစံအစုံနဲ့လှုပ်ထားလို့အမလီမွေးလိုက်တာကြံလိုက်တာလို့ဖြစ်နေကြတာပါတကယ်တော့အဲမှလိုပဲယုံစရာကောင်းတာယုံစရာအတိပဲပြတော့ချောင်းတန်လာတော့စူးဝင်နေတဲ့ညောင်းတဲ့ဒူတယ်စူးစူးနေတာဒူတယ်အချိန်နဲ့နားနေတာစူးစူးကြည့်ပေါ့တပြားလေးတွေကိုစူးစူးအာခြေတော့ခါလေးစူးစူးရင်လေးနတ်ရှာလို့မရနေလို့မရမြေတန်းစစ်တစ်စစ်တစ်စစ်ကိုင်းနေတာဒီတိုင်းပဲတဲ့ခန္ဓာကိုယ်ဆိုတာမြေတန်းနာကျင်နေတာပါအာယုံဖြစ်စီမှုရှိလို့အာယုံပေါ်မှာစိတ်ရောက်နေလို့နာတာကျင်တာကြိုက်တာခဲတာမသိတာပါအဲ့တော့တရားထိုင်တဲ့ပုံကိုနားလာခြင်းနဲ့ခိုက်တာခက်တာတန်းတိတယ်။ဘာဖြစ်လို့တိတာလဲ။သူ့ရဲ့စိတ်ကဒီထဲမှာထင်လာတာကို
as all Kana Zura, did the Wombe Zura would deal in block than Mushim. Yogi, the Idom Tembo, Muni Tanga Jalo Nara, Kana and Kona Mabo, Alutina go, Mohobu, Tanga Jalo Nara, Mohobu, yo. Soon it sooner to that way, and now she there canna go a chain and now name up. You don't ever call a god or McCown and do the other long. McCown a yago, loaded bogo other jida. Mina bogory, Meloda bogoya, Machago, McCown now. A good day, McCown and do day, and McCownuma. အခုတို့လည်းမကောင်းဘူးပဲဒုစရိုက်လည်းမကောင်းဘူးပဲအဓိကတော့ဒုစရိုက်ကြည့်လိုက်။တန်နေပြန်နေတာကိုကြည့်ကြည့်ဘယ်သူမှမချစ်ဘူး။တတ်သူဖြတ်သူချင်းချင်းတောင်မှရက်ဆက်လုံးရင်ဘယ်သူမှမချစ်ဘူး။အာဒိဏဒါနသူမြတ်ပစ္စည်းယူတာကိုကြည့်မတရားလုပ်တာကိုကြည့်လက်စားတာကိုကြည့်ပေးသူနဲ့ပဲကြည့်။အော်ဘလို့မှကြည့်လို့မရဘူး။ဒီလောက်ရုံမာတဲ့လူကဒီလိုချစ်ရလားဆိုတာဖြစ်တာ။ဟုတ်။ဒီတိုင်းပဲ
เอ๊ะอะไรดุขะโหดุขะมันไม่ดีโหอวิชาพ้นออกไปแล้วตนาไล่ไฉ่ดาโหตนาจั่งจั่งอองโกอ่ะอวิชาพ้นไปอ่ะล่ะนี่อุซุ่เมียนเเม่ขี้ไล่โอ้ล้าไล่ดาအဲ့ဒီလှမ်းလိုက်တာဆိုတာပဲပစ္စည်းရုံစရာဖြစ်သွားတာကိုသီရိမာဆိုတာချက်ပူကြမှာပါစီဝကရဲ့နှမငယ်ပေါ့နော်ဒီဝိဇယသုတ်တန်ကိုဟောတာရရှင်ရလေသီရိမာရဲ့ပြီးတော့အဘိရူပနန္ဒီရဲ့ပြီးတော့ဇနပရကလျန်ဒီရဲ့သုံးကြောင်းအခုသီရိမာနဲ့ပတ်သက်ပြောမယ်ဦးဇင်းတို့ကျောင်းလုံးလေးပေါ့နော်အပြည့်ဆိုတော့သူ့ကိုကြိတ်ကြွေတဲ့ယဟန်တပါရှိခဲ့ဘူးလို့တိရိမာဆိုတာအလှနဲ့ပတ်သက်တိတ်နာမည်ကြီးတာကိုဗျသူများတွေကလေသူ့လောက်ဈေးမကြီးဘူးသူကဈေးကြီးဆုံးပဲတနေ့တညနေမယ်ဆိုရင်ပေါ့နော်တထောင်ပေးရတာကိုဒါကြောင့်မို့အော်ဒရာဆိုတဲ့မျိုးသမီးလည်းသူ့ကိုငှားတည်တာ35ရက်စာပေါ့နော်ခါထားလိုက်အဲ့အော်ဒရာကြောက်ပဲသူကသောတာပတိမေသောတာပတိကိုရသွားတယ်အဲ့ဒီသောတာပတိမေသောတာပတိကိုရပြီးတဲ့အချိန်ကစပြီးတော့ပိတန်စာလို့သူလုပ်တော့ပြီးတော့သူ့မှာထူးခြားချက်တစ်ခုကအရိယဖြစ်သွားတဲ့အချိန်ကစပြီးတော့သူ့ရဲ့အိမ်မှာပေါ့နော်ဆုံးဖို့ပေါ့နိဗ္ဗာန်အာစနကံနေနဲ့ပေါ်ငါပါအမြဲတမ်းပင့်ပြီးတော့ဆုံးကန်တာဆုံးရှုတာသူရဲ့လှကြောင်ကြွားကျင်တဲ့ပုံကိုလည်းရှိတယ်လို့သူရဲ့အလှကြောင်ကြွားကျင်တာရှိတာပေါ့သူကတေးကြလှူတယ်ပြီးတော့လေပြည့်ပြည့်စုံအောင်လှူတာပေါ့တည့်ရကြတော့လည်းကပုံရင်တပါတိရိမာရဲ့အလှနဲ့ပတ်သက်သူကြာဖူးနေတာကြားနေပြီလှလိုက်တာချောင်းလိုက်တာပေါ့နော်လေတဲ့ကအတန်ကိုကြားပြီးတော့ရှင်းပြတဲ့တဏပေါ့နော်တွေ့ကျင်တဲ့စိတ်တွေပေါ်နေကြိုက်တာပေါ့ကြိုက်တာတော့နောက်မှပေါ့တရကြတော့ဗျာသီရိမာအိမ်မှာဆုံးခံပြီးတော့ခီးထွက်လာတဲ့ဘုန်းကြီးတစ်ပါးနဲ့လမ်းမှာတွေ့တယ်ဘုန်းကြီးတစ်ပါးပေါ့လမ်းမှာတွေ့တယ်ရှင်ဗျာလက်ကြွမှာတော့ဒီပြီးတော့ဒီနေရာဒီနေရာသွားမယ်ပေါ့ရှင်ဗျာပဲသွားမှာတော့ဒီရောဒီနေရာသွားမှာအာရှင်ပြအဲ့ဒီနယ်ကလာတဲ့ဆိုတော့တိရိမာကြောင့်တော့ရှင်ပြကြားမှာပေါ့အာကြားရုံမကဘူးဖေဟာဒီနေ့ပဲတိရိမာအိမ်မှာပြီးတော့ဆုံးခံခဲ့ရတာဖေဟာအဲ့ဒါဘုရုဇင်တဘာဝပေါ့လေသူရဲ့စိတ်ထဲမှာရှိတာတိရိမာပဲရှိတယ်ဆိုတော့မေးတာပေါ့တိရိမာဘလို့တော့အာရှင်ပြကြီးပြောရစရာမရှိဘူးပြောရစရာမရှိဘူးလို့ပြောပြတဲ့ဘုန်းကြီးကတဏှာနဲ့ပြောတာမဟုတ်ဘူးနော်တတတရားမလေးလူတာလေးရှင်ဗျာတိတ်ယူတည်တတ်တာလေလူတာတန်းတာတားစင်းကြတာပဲသူကပြောပြတာဒါပေမဲ့ဟိုဘက်မှာကြိတ်ကြွေနေတဲ့ယဟန်ကြတော့တမျိုးတွေးတာမလီဒီလိုတက်လားဒီလိုတက်လားဆိုပို့ပို့ဖြစ်နေတာသူကဖြစ်ပုံကအော်စရာအရာနဲ့လေးတွေးနေတာပေါ့ဒီမှာရစီကျသူကိုအရာနဲ့သူလည်းအဲ့ရသွားမှာပေါ့အဲ့ဒါနဲ့ဝါမေးတာပေါ့
ဒီမှာအိမ်ကိုဆုံးခံကြွားဆုံးခံကြွားတဲ့ဘုန်းကြီးတွေကိုတော့တတ်မှတ်ချက်တစ်ချက်ထားပေးထားတာပေါ့။ဝါဇင်နဲ့ကြွားတာ။ဒါကတော့ဆုံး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 ဘုန်းနဲ့ဆိုင်တာပေါ့နော်။ဆုံးဆုံးဘုန်းရဲ့ဒီနေ့၅ဝါကြွားရင်မနေ့ပိုင်း၆ဝါကြွားနောက်မနေ့ဘက်ဆိုခုနဝါကြွားအဲ့လိုဝါဇင်နဲ့ကြွားခိုင်းတာကိုဥပမာဒီနေ့ဆုံးခံကြွားပြီးခေတ်ထွက်သွားတဲ့ဦးဇင်းကကိုးဝါရှိတယ
ည်တယ်အဲဆိုကိုးဝါမြောက်ယဟန်တွေဆုံးခံပြီးဆုံးစားကြွားပြီးပြီဆိုရင်ဆယ်ဝါမြောက်ယဟန်ကြွားတော့မှာကိုအဲ့ဒါနဲ့အကြံပေးတာလေခရီးဝေးကိုသွားမယ်ယဟန်ကရစီကိုလာမယ်ယဟန်ကိုရှင်ဖျားကြီးမြန်မြန်သာကြွတော့ရှင်ဖျားဝါအရာကြည့်မယ်ဆိုရင်မနေ့ဖန်တိတိမအိမ်စွန်စားစွန်ခံရှင်ပါကိုပါမှာနော်ဟာအတဲသွားတာတက်ကြွသွားတာပေါ့ဒါဆိုဒီတော့ခက်မြင်မြင်နေသွားလိုက်အောင်ပဲပေါ့အာဒုံဆိုင်ပြီးလာတာအာယုံကဆွဲဆောင်တာကိုဗျာယောက်ျားလာတာပေါ့ဟိုကခေးသွားရင်မှားလိုက်တဲ့အတိုင်းပဲပြောလိုက်တဲ့အတိုင်းပဲဗျာသူလက်ကြနေတာဟွာစင်ရကြည့်တဲ့ခါမှာပေါ့အဲ့ဒါနဲ့တိတိမအိမ်ရအောင်ရောဒီမှာရောက်ထွက်မလာဘူးသူကတွေးကျင်တဲ့လူဆိုတော့လေဒီမှာလက်ကြည့်တာဘောသူကြည်ကန်တောင်းမအောင်ဘသူမှလည်းထွက်မလာဘူးထွက်တာဒီမှာထွက်မလာတာပြောတာပါတူတာတန်းတာလောက်တာပေါ့လေကံဆိုးတာလားကံကောင်းတာလားမပြောတတ်ပါဘူးသူရောက်တဲ့ညမှာပဲဒီမှာနေမကောင်းဖြစ်တာအဲ့ဆိုတော့ဆုံးကိုကိုယ်တိုင်မကန့်နိုင်ဘူးကိုယ်တိုင်မလှူနိုင်ဘူးပေါ့နော်ဒါပေမဲ့ကိုယ်တိုင်မလှူနိုင်ပေမဲ့ကိုလှူထားတဲ့ဆုံးဆိုတော့အပြင်ကိုထွက်ပြီးကြော့ခြင်းသေးတာတရားနာခြင်းသေးတာဟောက်ခိစားပြောစရည်စေးပါချခြင်းသေးတာပေါ့နော်အဲ့ဒါနဲ့တိုက်ခန်းတဲ့ကနေပြီးတော့သူ့ရဲ့ဖော်ကိုခေါ်ပြီးတော့ပြောတာပေါ့ငါ့ကိုတွေ့ပေးပါဦးငါဘုန်းကြီးကိုရှိဦးခြင်းသေးတယ်ပေါ့အဲ့ဒါတွေ့ထုတ်လာတာနန်းတော်ကောင်းချောင်းနိုင်ပို့တော်တော်နေမကောင်းဖြစ်တာကိုအေးပေါ့တရားနဲ့ကြည့်သူမတရားနဲ့ကြည့်သူအဲ့မှာကွာသွားတာပဲတရားနဲ့ကြည့်သူဆိုဩခန္ဓာတို့ပါဆိုဒီလိုပါလားလို့တွေးမှာကိုအဲ့ဒီယဟန်မတရားနဲ့သူကကြည့်တယ်ဆိုအမလီတဲ့ကြည်စမ်းပါအောင်ဒီလောက်ကဘိုကီယိုလေးနေတာတောင်မှဒီလောက်ယောဂါတွေဖြစ်နေတာတောင်မှဒီလောက်လှသေးတာပြင်းများပြင်းထားလို့ရတော့လေအာအဲ့လိုတွေးတာလေနော်ပုရုဇင်ကိုပြန်စဉ်းစားကြည့်လေမြန်တဲ့အမြန်ဘလို့မှမခံစားနိုင်ဘူးခဏဘုံဒီထုတ်ပြောလို့မှမရတာအဲ့ဒါနဲ့ပြန်လာဆုံးခံအရင်ပြန်တာပေါ့ဆုံးမစားနိုင်ဘူးလေအာရောပြစ်စစ်မှုတန်းကိုခံရတာလူစားပိုက်ဝါနေတာပေါ့လေမစားနိုင်အဲ့တပည့်ဝေးချာပြီးတော့မှောင်ပြီးအဲ့ဘေးလူတွေးရင်တော့အိတ်နေတာပေါ့တကယ်တော့သူတွေးနေတာပေါ့ဘာတွေးဆိုအဲ့ဒါတော့ထပ်မပြောထားဘူးပေါ့နော်ဒါတော့ကိုကိုထပ်တွေးတော့သူတွေးနေတာပေါ့သူပြန်ပြီးသိမ့်မကြဘူးဗျာဒီဒီမှာပြီးတာပေါ့စီသွားအဲ့ဘိမိသာရာဖျားသွားရှောက်ရတာကိုအရှင်ဗျာဒီတော့နိုင်ငံရဲ့တန်းစာဖြစ်တဲ့သီရိမဟာဒီနေ့ပဲသိဆုံးသွားပါပြီဗျာဖះကြည့်လိုက်တယ်သူ့မိမိတော့တရားရမယ်ပုဂ္ဂိုလ်တယောက်ရှိတယ်ဆိုတော့အဲ့အလောင်းကိုမင်းတရားထားရင်းကောင်းမလုံးဝမအောင်စေနဲ့ပြဿနာလည်းလုံးဝမတက်စေနဲ့ဒီတိုင်းသံသရီထားတာသံသရီထားတာလောက်တန်းအောင်ထားတာလေသဘောပေါက်ပါပါနော်အလောက်ထားတာအာဖူဖူကြောင်ဖြစ်လာတာအလောင်းကဒီတန်းထားရင်မရဘူးလေအခုခေတ်လိုစိတ်ထိုးလို့မှမရတာစိတ်မထိုးဘူးလိုချင်ဘူးစိတ်ထိုးရင်တရားရမှာမဟုတ်ဘူးစိတ်မထိုးတည်းနဲ့ထားတာတော့ပေးတာအဲ့တော့အဆောင်တော့ထားရတာပေါ့နော်အလောင်းတည်သွားပြီဆိုရင်ဥစ္စာခန္ဓာမှာရှိတဲ့သူရအလုံးမလုံးတော့ဘူးအဩစရာတည်ကောင်းတယ်ဗျာဒါကံမစားရုပ်ကံကြောက်ဖြစ်တဲ့ရုပ်တွေဟာလေကံမရှိရအလုံးမလုံးတော့ဘူးသွေးလည်းပုတ်သွားတာပဲတကယ်ဆိုအခုလည်းပုတ်တင်တာပေါ့မပုတ်ဘူးကံရှိနေတဲ့ရင်ဘယ်အရာမှမပြည့်စည်သေးဘူးဒါပေမဲ့ကံမရှိတော့ပြည့်စည်မှာပဲသိပြီသိမကြဘူးလေ
young don't have both. Young don't lare, bit of pong lare, poa lare, ah, me lowly to a lare, draw semi beauty. Yan and the air, look with her, you know, show a lonely gandhi. Say Gaza lace, or think the dinner with the Namiga Yajima Yama. Totally, you see, you and me, so my simply ma go. Arane. Totally, or dear hollow conne. ချေရောက်ပြီဆိုတဲ့အခါမှာရဇဂျိုတဝိုင်းမှာရှိတဲ့တန်ကအာလုံးတိရိမာအတုပါကြွားမယ်ဗျာမိတ်ထုတ်လိုက်တာမကြွားလို့မရဘူးခဏကြောင့်မှမောင်းနေတဲ့ယဟန်မလားဘယ်လိုလုပ်မှာတော့အဓိကသူ့ယူရတာလေအဲ့ဒါနဲ့အကုန်ကြွားမယ်ဆိုတော့ဗျာကြောက်မှာရှိတဲ့မြောင်းလိုက်ပြီးတော့လှုပ်ဆွာတာကိုအဲ့ဒါဦးဇင်းနဲ့တပါသွားပြောတယ်တဲ့ခုနကမောင်းနေတဲ့ဦးဇင်းကိုရှင်ပြားရှင်ပြားတိရိမာအတုပါရှုကြွားမ
ကိုကြားနေရကြားလားတနာနာဟိုဗျာဟာသိပြောသွားတာပဲနောက်တစ်ခါသူ့ရဲ့အိမ်ဆုံးခံကြွားဘူးဆုံးခံကြွားဘူးသူ့ကိုရင်မဟုတ်တော့ဘူးလေဆက်ဝါးပြီးသွားပြီကို7 7 7 3 7 5ဝါရှိသမျှသွားနေပြီသူရောက်ဖို့မလွယ်တော့ဘူးတိတိမှတွေ့ဖို့လည်းမလွယ်တော့ဘူးပြီးတော့ဖုန်းရိုက်ဖြစ်နေသေးတယ်ဆိုတော့လေတိတိမှသွားကြည့်ခြင်းလည်းသူကြည့်လို့မှမရတာအခုဘုရားရှင်ကိုယ်တိုင်ကတိတိမှကိုသွားကြည့်မယ်လေဆိုတော့ဟာဟန်ကြတယ်ဆိုတော့အဲ့ဆုံးမစားပဲနဲ့တိတိမှလှူရတဲ့တပိတ်ပေါ့နော်မစားရဲ့ဘူးအဲ့လိုမျိုးရှိတယ်လေလူတွေမှာအမလေးသူချစ်သူပေးထားတာမဟုတ်လို့မတုံးတော့ဟောင်းသွားတာသွားကြတော့ပုတ်သွားတာပေါ့အဲ့ဒါမဆေးလို့မပြေးဘူးလေဆေးရတာပေါ့တပိတ်ကိုဆေးရေပါချိုးလူဆိုရင်အလှပြေးတာပေါ့လေလူစကားပြောမယ်ဆိုတော့ရေရချိုးရတာပဲလေဟောဒီရချက်တခြားစီပဲသူထင်တာအသက်ရှင်နေတယ်ထင်တာကိုမှန်သေးနေပြီအဲ့မှာဖရားနေပြီးတော့ပြိပိတာမင်းကြီးကိုမေးတာပေါ့သူနဲ့တညာဆိုရင်ဘယ်လောက်တုန်းတထောင်တညာမို့အပိုင်ပေးမယ်တကြညာကွာယူမဲ့လူရှိဘူးနောက်ဆုံးတစ်ချက်နောက်ဆုံးယူမဲ့လူအလကားဘယ်သူမှမယူအဲ့ဒါပဲအတ္တပဲအတ္တပဲဘာဖြစ်လို့မကောင်းမှုနဲ့တူတယ်လीမကောင်းတဲ့ဟာကိုမကောင်းတဲ့စိတ်နဲ့သာလုပ်ရင်ကောင်းတာကောင်းတဲ့စိတ်နဲ့လုပ်ကြည့်မကောင်းဘူးဉာဏ်နဲ့ကြည့်ကြည့်မကောင်းတဲ့အရာအလုံးကလုံးဝမကောင်းဘူးလှုပ်ချင်စရာမမောစရာမရှိဘူးအခုလေတဏှာစိတ်နဲ့ကြည့်တော့ဟုတ်တာပေါ့ပညာစိတ်နဲ့ကြည့်တဲ့အခါမှာမဟုတ်တော့ဘူးအဲ့ဘုရားဟောတဲ့တရားတွေအောင်းဆိုင်တာခုနကတဏှာဆွဲဖြစ်ပါတယ်ဆိုရင်သောတာပတ္တိမေသောတာပတ္တိကိုရတာမဲ့ပေါ်ရသွားပြီဆိုတော့ပြီးလीကြိုက်လीကြိုက်ဖို့မရတော့အဲ့ဒါသဘာဝကိုမြင်ရသူကအနေစာဒုက္ခနဲ့တာတကယ်ထင်သွားတာကိုကိုယ်ရအဲ့လိုမဟုတ်ပါဘူးမရလို့အေးအရာရာအနေစပါပဲလို့ပြောတာတကယ်တကယ်ညံလိုက်တဲ့ခါမှာအမှန်အမှန်နဲ့မြင်ပြီဆိုရင်အမြင်ကမပြောင်းလဲဘူးဆိုတာတောင်မှလည်းအတိကပြောင်းလဲနေပြီတာဖြစ်တော့ဘယ်ရမှမစွတ်တော့ဘူးဒါကြောင့်မကောင်းမှုနဲ့တူတယ်ဆိုတာခံတာအဲ့ဒါကြောင့်ဒုက္ခမကောင်းမှုနဲ့တူတယ်ပြောဘယ်သူကကြိုက်တယ်ဘယ်သူမှမကြိုက်ဘူးဒုက္ခကိုကြိုက်တယ်လို့မရှိဘူးပြောမှာပေါ့အရှင်များမကောင်းမှုကြိုက်တယ်လို့ရှိတယ်မဟုတ်ဘူးမကောင်းမှုသူကြိုက်လို့လုပ်တာမဟုတ်မိုက်လုံးလုံးနေတာမကောင်းတာကိုကြိုက်လို့လုပ်တာတုံးတာမရှိဘူးမိုက်လုံးလို့ကိုလုပ်တာဒါကြောင့်မို့လူတို့ဒီမဲ့ထမှာပါပဲပါပါတယ်ပရိသတ်သမုတ်ပတ်ဖွင့်ပါအာကုသို့ဒူးစရိုက်လုပ်ခြင်းအကြောင်းဒီတဏမဟုတ်ဘူးအဝိဇ္ဇာကြိုက်လို့လုပ်တာမဟုတ်ဘူးမိုက်လို့လုပ်တာမိုက်လို့လုပ်ရင်းနဲ့ကျဲ့တဲ့လူဖြစ်သွားတာအဲ့တော့သူအပြည့်ခံနိုင်လို့လုပ်တာမဟုတ်ဘူးနော်အပြည့်လွတ်အောင်ရှောင်းနေလုပ်နေရတာကုသိုလ်ကြတော့ကျဲ့လို့လုပ်တာဒါကြောင့်မို့ကုသိုလ်လုပ်ခြင်းအစတဏှာအာကုသိုလ်လုပ်ခြင်းအစအဝိဇ္ဇာဒါကြောင့်အဝိဇ္ဇာပိစယသင်္ခါရစောင့်နေတယ်တဏှာပိစယကာမဘဝစောင့်နေတာပရိထဘုပညာနဲ့လိုက်မှာကုသအကုသရတ္တာနော်ဒါကြောင့်မို့ဒုက္ခကိုတန်းတားတဲ့လူလောကမှာမရှိတဲ့လူပဲဒုစရိုက်ကိုခြိုက်တဲ့ပညာရှင်ဆိုတော့လောကမှာမရှိဘူးဆိုတော့အရိယာပေါ့နော်အရိယာဖြစ်သွားရင်စိတ်ချဒုစရိုက်မလုပ်ဘူးဘာဖြစ်လို့
chai siya ko ma kaung yon siya kaung lo du sai lo ko ma lo bu no da dukkha a chin ya 28 ba de ma da number 9 bo no a so yin ko ko tadi tha bi do dukkha so da ba ko pyo da ba lay so a ti yo bo no u sin lo ye စိတ်ထဲမှာဒုက္ခလို့ပြောရင်နာတာကျင်တာကြိုက်တာခက်တာတော့ပဲဒုက္ခထင်တာကိုကြိုက်စရာမကောင်းတာလည်းဒုက္ခပဲမမောစရာမရှိတာလည်းဒုက္ခပဲကြည့်လေဘာသာပြန်လာတာမကောင်းမှုနဲ့တူတယ်မကောင်းတာကြိုက်လို့လားဗျာမကြိုက်ပါဘူးလောက်ကြတယ်လေမှန်တယ်မိုက်မိုက်ကန်ကန်လောက်နေကြတာကြိုက်လို့လုံးနေတာမဟုတ်ဘူးရက်လို့မရတော့ဘူးလေလုံးပြီးပြီကိုလောက်ကြာခုနကဦးဇင်းတို့ကန္တာတော်အိုင်မနဲ့တူတော်ကြလကောင်းဆိုတဲ့နေရာမှာပြုတ်ခဲ့တဲ့ဥပမာလေးလို့ပေါ့နော်ပုတိကတ္တမထေလို့တော့အဖြစ်မခံတဲ့ဗျူခန္ဓာရပြီးတော့စုပ်ပြတ်တက်နေတာကြောက်စရာကောင်းလိုက်တာသူကတခြားတော်ဝလောက်တာမဟုတ်ဘူးနော်ငှက်လေးတွေတိရစ္ဆာန်လေးတွေလောက်တာပဲရှိတာလူမပါသေးဘူးလူသားဆိုရင်တော့မလွေးချမလွဲဒါကြောင့်ဒုက္ခဖြစ်ခြင်းအကြောင်းပါကိုလုတ်ခဲ့တယ်အကုသူတွေလည်းပါတယ်ဆိုတာမမြင်နဲ့ပေါ့ဗျာလုတ်ကြပါနဲ့မဖြစ်ကြပါနဲ့မလုတ်ကြပါနဲ့မဖြစ်ကြပါနဲ့တကယ်ပြောတာပါလုတ်တော့ကပြောစရာကောင်းတယ်လို့ထင်ရတဲ့ညာလीခံတဲ့အခါမှာပြောစရာမကောင်းတာအမှန်ပဲလုတ်တာတဘွားတိတိလုတ်ပါဘူးခံရတဲ့ဘွားမကားပါဘူးဘာဖြစ်လို့ဒီလောက်မိုက်ကြတာလဲကိုလည်းမပြောတတ်ပါဘူးဒါကြရင်လေအာဒေနာဘာလာဆိုတဲ့စကားတိုင်းပေါ့နော်လူမိုက်နဲ့မပေါင်းတာသိကံကောင်းတာပဲစဉ်းစားပေါ်လေးကိုယ့်ရဲ့ဘဝမှာကိုယ့်ကိုချစ်တယ်ကိုယ့်ကိုမြတ်လို့တယ်ဆိုတာဟုတ်မဟုတ်ကိုယ်ဒီဆုံးဖြစ်ပါလားချစ်တယ်မြတ်လို့တယ်ဆိုတဲ့စကားတည်းကိုယ်တည်းနဲ့လေဒုက္ခရောက်တော့မလုပ်ပါနဲ့ကိုယ့်ကိုချစ်ရင်အပင်မကြောက်တယ်ကိုယ့်ကိုချစ်ရင်ဒုက္ခမမြောက်တော့အာရှင်ပြပဲခန္ဓာဒုက္ခပဲပေါ်ဆိုအာဒုက္ခပေါ်ဒုက္ခတက်စင်တာမလို့ချင်းကိုသင်္ခါရဒုက္ခရှိတာဥစ္စာတက်ခံလို့ရတယ်ခန္ဓာရှိမှတော့အနိစ္စဒုက္ခနတ္တသဘောဝါဒညင်းလို့မှမရတာ哦ဒါပေမဲ့ဗျာယောဂမပြောင်းနေလို့ရတယ်မစင်းအောင်နေလို့ရတယ်ရှင်တို့တော့ဒါမစင်းရဘူးလေရှင်ပါကုလာယောဂမဖြစ်ဘူးလေသူတို့မိကြည်လာအသက်တွေတက်160ရှိကြတာပဲဒီကန့်ချီနော်သင်္ခါရဒုက္ခဥစ္စာလို့ကြော်လို့မရဘူးလုံးဆန်းလို့မရဘူးဒါမှဒုက္ခဒုက္ခဒုက္ခပေါ်ဒုက္ခတက်စင်တာဥစ္စာပြောင်းလို့ရတယ်ဝိပရိနာမဒုက္ခဖောက်ပြန်လာတဲ့ပြောင်းလဲလာတဲ့နေမကောင်းဖြစ်တာတွေယောဂတွေဥစဉ်လို့ကာပိလို့ရတယ်ဒါနနဲ့ကာရတယ်သီလနဲ့ကာဒါနသီလနဲ့ကာမယ်ဆိုရင်ဒုက္ခကြီးကြီးမားမားမကြုံပါဘူးယောဂမဖြစ်ပါဘူးဒါပေမဲ့ဒါနသီလသိသင်္ခါရဒုက္ခကိုဖျောက်လို့မရဘူးပြန်ပြောပေးမယ်နော်ဒုက္ခ၃မျိုးရှိတယ်တိဒုက္ခဒုက္ခဆင်းရဲတဲ့ဒုက္ခပေါ့နော်ဝဲတေလန်တဲ့ဒုက္ခတွေသူများကကိုအနိုင်ကျင်းခံတဲ့ဒုက္ခတွေကိုဒုက္ခလို့ခေါ်ပါတယ်။အာဝိပရိနာမဒုက္ခဖောက်ပြန်ပြောင်းလဲတဲ့ဒုက္ခဆိုစလို့နေမကောင်းဖြစ်တာတွေယောဂဖြစ်တာတွေပေါ့နော်။နောက်ထပ်နံပါတ်3ကသင်္ခါရဒုက္ခတဲ့။ဒါကြတော့ဆိုလို့ခန္ဓာရှိတဲ့ပုဂ္ဂိုလ်တိုင်းအဖြစ်မနေကြုံရမယ်။မမြဲမှုအနေအဆသဘောဖြစ်ပြမှုအရာသဘောကိုပြောတာပေါ့နော်။အဲ့ဒီဒုက္ခ3ခုကိုရှော့ဖို့တွေ့ဥစဉ်လို့အလုတ်3ခုရှိတယ်။ဒုက္ခဒုက္ခစည်းဝါးအစင်မပြေပါဘူးတဲ့သူများဒုက္ခပေးတတ်ပါတဲ့တဲ့ဆိုတဲ့ဒုက္ခကိုကြော်ခြင်းတဲ့မကြုံခြင်းဘူးဆိုရင်ဒါနလုပ်ပြရပါတယ်ဝိပရိနာမဒုက္ခမကြမ်းမာရာတွေယောဂရာရာတွေမဖြစ်ခြင်းဘူးဆိုရင်သီလမြတ်အောင်လုပ်ပြရပါတယ်သင်္ခါရဒုက္ခဖြစ်ပြင်းသဘောတွေမကြုံကျင်ဘူးဆိုရင်ဥပဒနာရှုပြရပါမယ်။ဒါဆေးပဲ။ကောက်ကိုင်ရင်ကောက်ကိုင်ပြောတဲ့ဆေးတော့ဝန်းရှုံးရင်ဝန်းရှုံးရတဲ့ဆေးကိုတော့တွေးကြရဆေးတော့လို့မရတော့အခုဒီလိုသဘောပေါ့ငါဘာကြလောရတာဘာကြလောရတာဘာကြလို့သိရပေါ့ဒါနသီလဘာဝနာလောက်တာဒီဒုက္ခကိုရှော့နေတာချမ်းသာခြင်းလို့မဟုတ်ဘူးစင်ရဲ့သက်သာအောင်လို့ဘယ်သူပြောလဲလည်းမသိဘူးချမ်းသာအောင်လို့ဟိုကြံ့ကြံ့ပန်ပန်ဗျစင်ရဲ့သက်သာအောင်လေဒုက္ခကြီးကြီးမရောက်အောင်ယောဂကြီးကြီးမဖြစ်အောင်သက်သာကိုလောက်ရတာလေဗျာနော်အဲကြောင့်
ပညာပါပညာပါဘသူပြင်းပြင်းမပြင်းကိုပြင်းဖို့လိုပါတယ်ဘသူမြင်မမြင်ဒါနာဒီလဘာဝနာတရားများကိုကြည်ကြံကြဖို့ပွားများအားထုတ်ပြီးတော့ခန္ဓာဉာဏ်ရောက်တရားများကို ပါမြတ်တရားကိုပိုင်းခြားထင်ထင်သိမြင်ပြီးတော့ဘုရားစရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုရဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်း Buddha, Adena, Siddham, Taitatu. Buddha, Adena, Siddham, Taitatu.